င်္ဂလာပါခင်ဗျာ။မော့အစီအစဉ်လေးကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီညတင်ဆက်ပေးမယ့်ပရာလောကဇာတ်လမ်းကတော့စာရေးသူဖိုးကျော်ရဲ့သွေးတောက်ကြောင်နဲ့မနာတန်းဆိုတဲ့ထိတ်လန့်ပွဲတောမှုဆိုဇာတ်လမ်းကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်။ချင်းတောင်နန်းကြီးကိုကြော်လာတော့နေအောင်ကြီးတွေကိုမမြင်ရခင်ကလေးကသူ့ဝင်ကထွက်လာတယ်အနေဝန်ကျင်းမှာထောင်ထားတဲ့ထောင်ချောက်တွေကိုတူလိုက်ကြည့်တယ်။သူ့ကိုယ်ပေါ်မှာတော့လေးနဲ့များအပြင်သူ့မိသနတက်လက်လက်ပါတယ်။လေးနဲ့တန်တဲ့တော်လိပ်ဆန်တွေကိုလေးနဲ့ပြခွင့်မယ်။တနက်နဲ့တန်တဲ့တလိပ်ဆန်တွေကိုတော့ဒီတနက်နဲ့လည်းပြစ်ကောင်းဖန်စီရယူပါမယ်။ချင်းမှုဆိုကြီးမနာတန်းအိုက်ခလိုအသက်မွေးဝမ်းကြောင်းပြလို့လာတာနှစ်တွေကြာပြီ။ဒီနှစ်တဝိုက်မှာသူကနာမည်ကြီးတိတ်ခါရမုတ်ဆိုးကျော်တအုပ်လည်းပြပြနေသူတမဟုတ်ပဲတဲ့သူ့အဖေလည်းမဟုတ်ဆိုသူ့အဖိုးလည်းမဟုတ်ဆိုဖြစ်တာကြောင့်မဟုတ်ဆိုမျိုးတို့နာမည်ကြီးတွေလည်းဖြစ်တယ်။နနက်ထမှာတော့ထောင်ချောက်သွားဖြုံရင်လမ်းမှာကြုံကြိုက်တဲ့တိတ်နေစိတ်တဲ့တော်လိပ်ဆန်ကြီးငယ်တွေကိုလည်းအသက်စီဝင်ချွေးပြပြီးတော့အသားဟင်းလျာရောင်းစားတဲ့မဟုတ်ဆိုလိုတခုလည်းနဲ့အသက်မွေးဝမ်းကြောင်းပြုတ်သူလည်းဖြစ်ပြန်နေ။ဒါကြောင့်လဲမနာတန်းဆိုဒီမှာမဟုတ်ဆိုကျော်ကြီးမှန်လူတိုင်းသိကြတယ်။သူတို့နဲ့တော်မှလည်းမဟုတ်ဆိုကြီးမနာတန်းကဟိုဟိုကျော်နေသူတယောက်လည်းဖြစ်ပြန်နေ။ဒီရပိုင်းတွေမှာတော့မုတ်ဆူကျော်ကြီးမနာတန်းစိတ်တော်ညစ်တယ်။အင်းရှိမှလူရဲလူရောင်မြင်တာနဲ့လာပြန်ပြီတရားလို့စိတ်ထဲမှာရေရွမိကမျက်စိမျက်နှာပြည့်ပြတ်သွားတတ်တယ်။အကြောင်းကခေါနုဆော်ဝဗီတိုရီယာတောင်ဘက်ကနေကျွန်းလာတဲ့ကြားစိုးတခေါင်ကသူတို့နဲ့တဝိုက်မှာရွာနေချုပ်ဆန်နေတဝိုက်မှာအရန်ကိုတောင်းကျနေတာကြောင့်ဖြစ်တယ်။တနေ့တမျိုးဒီကြားစိုးရဲ့တင်းကိုလည်းနေစင်တို့ကြားရဲဘဲရွာကဘသူနွားနောက်ကိုကြိုက်သွားပြန်ပြီဘဲရွာကဘဲဝက်တွေကိုဝင်ဆွဲသွားပြန်ပြီနဲ့ကြားစိုးကြီးရဲ့တရင်ကတပတ်အတွင်းမှာသူတို့နဲ့တဝိုက်မှာအုပ်ော်တောင်းနေဖြစ်တတ်တယ်။အဲ့လိုအော်တောင်းနေဖြစ်လာပြီးနွားဆွဲဝက်ဆွဲခံရပြီးအားလုံးပြီးပြီဆိုတာနဲ့မိုးလင်းနာတဲ့ပြိုင်နဲ့သူ့စီကိုရောက်လာတကြတယ်။အချောင်းချင်းရကိုလည်းတိုင်တန်းကြတယ်။တယောက်စနှစ်ယောက်စလာတိုင်းညာတော့ကတော့ဟာနနောက်တွေဝတ်တွေကြားတွေဆွဲတာအဆန်းတော့မဟုတ်ဘူးကွာကြားတဲ့အတန်းနဲ့ဆိုတော့သူ့အစာသူရှာစားတာသူ့ဝမ်းသူကြောင်းတာပဲဒိုးတဲ့တော်လေးဆန်တွေကိုတက်ဖြတ်ဖန်ဆီးပြီးတော့အတန်းမဝမ်းကြောင်းပြူလာပဲလို့လွယ်လွယ်ပဲပြောနိုင်မိတယ်လူမှုဆိုးနဲ့တော်မှုဆိုးတို့ကတအုပ်နဲ့တအုပ်သစ္စာရှိကြတယ်စိတ်မခေါ်သေးတဲ့၍တနည်းဆိုရင်တအုပ်ကိုတအုပ်ရမ်းမရှာတဲ့၍မတက်ကောင်းဘူးလို့မိုးဆိုးတွေရဲ့ခြေထုံးအစင်လာရှိတယ်ဒါကြောင့်လေကြားတဲ့အသက်နဲ့ပဲကွာသူဝမ်းစာသူရှာတာပဲလို့လွယ်လွယ်ပြောမိခြင်းလည်းဖြစ်တယ်။ဒါပေမဲ့နေသူနေသားရွာသူရွာသားတွေကမကြေတကြဘူး။မုတ်ဆိုးကြော်ကြီးလုံနေပြီးတော့ဒေချာကိုတော့မပြည့်ရဲဘူး။မရှာရဲဘူးလို့အပြစ်တင်ကြတယ်။ဒီလိုအပြစ်တင်စကားဆိုကြတာကိုလည်းမုတ်ဆိုးမနာတဲ့ကဂယုမဆိုင်ပဲပြုံးပြုံးသာနေခဲ့တယ်။သူ့ရဲ့ခံယူချက်ကမုတ်ဆိုးချင်းတောမုတ်ဆိုးနဲ့ဒုံမုတ်ဆိုးတို့ကသစ္စာရှိရမယ်ဆိုတဲ့ရှိမှုဆိုကျော်ရဲ့လက်သုံးစကားကိုသာတိတ်ခါကာမတခုလိုပညာချက်တခုလိုကျင့်သုံးခဲ့တယ်။ဒီလိုနဲ့ဗီတိုရီယာတောင်ကျောဘက်ကဆင်းလာတယ်ဆိုတော့ကြာသူကြီးကနနောက်ကိုတင်းတင်းတကောင်ကြာကောဝက်ကိုကောတရွာမဟုတ်တရွာကောနေစင်လိုလိုက်ပြီးတော့ကြိုက်တတ်တယ်။အဲ့လိုသူတို့ရဲ့နနောက်တွေသူတို့ဘက်တွေကြားကြိုက်ခင်ရတိုင်းမုတ်ဆိုးကျော်ကြီးမနာတဲ့စီကိုသာအတိုင်းတာထိရောက်လာတကြတယ်။ဒါကြောင့်လေမောက်ဆိုးကျော်ကြီးမနာတဲ့ကသူ့ရင်ရှိမှာလူရိပ်လူရောင်မြင်တာနဲ့အတိုင်တော့လာကြပြန်ပြီတဲ့မျက်စိမျက်နှာပြက်နေတတဲသူတတမှာကြားမုတ်ဆိုးဆိုပြီးတော့ဒကောင်တလေးမှမတက်ဘူးတာကြောင့်ကြားတက်ရမှလည်းဝင်လေတယ်စိတ်လည်းညစ်တယ်ဒီလိုနဲ့တနေ့မနက်မှာကြားဆိုးကြီးရဲ့ပျော်ကကသူ့စီကိုပြဿနာတစ်ခုဖြစ်နေအလိုလိုရောက်လာတယ်အဲ့ဒါကသူကခါတိုင်းလေးလိုပဲညနေကထောင်ထားခဲ့တဲ့ထောင်ချတွေကိုကြည့်ဖို့သားကောင်နဲ့မိနေရင်ဖြုတ်ဖို့အိမ်ကနေဝေလီဝင်းလင်းထွက်လာတယ်။စင်သေးကုန်းထဏနာရောက်တဲ့အခါမမျှော့လင့်မနဲ့ဝတ်တေတကောင်ကိုပို့လို့ပက်လက်တွေ့ရတယ်။ယောဂဗျာကြောင့်တေးတဲ့ဝတ်လာလို့ကြည့်တဲ့အခါဝတ်ကြီးရဲ့လက်ဘေးမှာဒဏ်ရာနာတဲ့နဲ့ဖြစ်တာကိုမြင်ရတယ်။တေးကြာကြည့်တော့ကြားကြိုက်ခံရလို့တေးနေတဲ့ဝတ်မှန်သိရတယ်။ဝတ်ကတော့ဝတ်မဟုတ်ဘူး။ရွာသူရွာသားတွေမွေးထားတဲ့ဝတ်နောက်တစ်ဖက်မှာခမဲပေးထားတဲ့အဝိနည်းတစ်ခုချီထားတာကိုလည်းအထင်ရှားတွေ့ရတယ်ဒီဝတ်ရှင်ကဘေးရွာကမှန်းတော့သူမသိဘူးသူတို့ချင်းရွာတွေဆိုတာ
ို့တောင်ကြဆဲတီတောင်ကြငားရင်နဲ့ဘလို့မှခံမှန်းလို့မရဘူးတခုတကြတာကဒီရွာကမွေးထားတဲ့ဝက်မဟုတ်တာတော့အမှန်ပဲသူတို့ရွာကဝက်ဆိုရင်တော့ညကရွာတွေကိုကြားဝင်ဆိုတာကြောင့်တရွာလုံးဥော်တောင်းတင်ဖြစ်နေမှာကျင်းသေးတယ်ဒါမှမဟုတ်သူ့ကိုလာတိုင်ကြလိမ့်မယ်ညကသူတို့ရွာမှာဘာတမ်းမှမကြဘူးခါတိုင်းလိုပဲငင်းငင်းတက်တက်အေးအေးလိုပဲဝက်တိကြီးကလည်းလည်းဆက်ဆက်ဖြစ်တဲ့ပြင်ကြားဆိုကြီးကဝက်ကိုကြိုက်စားမသွားသူ့ရဲ့တောက်ကနာတောက်ကဒီတိုင်းပစ်ထားခဲ့တယ်ဒါကလူတန်းကြားတာကြောင့်စားချိန်မရလို့ထားပစ်ကခြင်းဖြစ်နိုင်တယ်လို့မာနကိုလိုက်ဖို့ဆန္ဒစောင်းနေလို့လည်းဖြစ်နိုင်တယ်ဒီရည်မှာကြားရမေးလိုက်တဲ့ရာသီဖြစ်ရာမာနကိုမိစိတ်နဲ့လိုက်တော်တဲ့ရိုးမကြာကြီးတွေကသူတို့ကိုက်တဲ့လိမ့်ဆံကိုသွေးတောက်ပြီးတော့ကြားမာနကိုလိုက်သွားလေရှိတယ်ဒါကြောင့်စင်သေးကုန်းနာမှာကြိုက်ကြိုက်ခံရလို့တည်နေတဲ့ပန့်တကူဝတ်တေကြီးကိုထမ်းယူလာပြီးတော့သူ့မင်းမလက်ကိုအပ်တယ်သူကတော့တော်တဲ့ကိုတစ်ခေါက်ပြန်လာပြီးထောင်ချောက်တွေကိုကြည့်ဖို့ထွက်လာတယ်ဒီချိန်မှာပဲရွာမှာပြဿနာတစ်ခုအကြီးကျယ်တက်နေပြီမနာတဲ့မိန်းမကမနာတဲ့လာပေါ်တဲ့ဝက်ကိုပေါ်ပြီးတော့ပေကံချင်းကရောက်ချရာအိမ်ဝက်သားရွာဝက်သားမှန်းသိတဲ့ကလူတိုင်းကအိမ်မှာဝက်ပေါ်သလားလို့မေးတယ်ခါတိုင်းလိုတောဝက်သားလို့ထင်လို့ဝယ်မိပါတယ်အိမ်ဝက်သားပဲလေအစည်းကများလိုက်တာလို့စကားရှိတတ်တဲ့မိန်းမကြီးတချို့ကလာပြောပြန်တယ်ပြီးခါမှာသူ့ယောက်ျားမိုးဆိုးချော်ကြီးကိုဂုံတင်ကျင်လို့တဲ့ဂုံလို့ပြောတဲ့မနာတဲ့မိန်းမကတော်ဝတ်တာလားတော်ဝတ်တာလေအင်းဝတ်တာလေဆိုတာကျုပ်လည်းပဲသိမလဲမနာတဲ့ကတော့သူ့ကိုသူ့မိတ်ဆွေကြကြီးကဒီမနက်ဝတ်တကောင်ကိုက်ပေးသွားတယ်ပြောပြီးတော့လာပို့သွားတာပဲလို့ပြောတယ်ဒီခါမှာရွာနေချုပ်ဆက်တဝိုက်မှာတောင်းချနေတဲ့ကြကြီးကမနာတဲ့မွေးထားတဲ့ဒါမှမဟုတ်မနာတဲ့ရဲ့နဲ့တိုက်ထားတဲ့ကြကြီးဖြစ်ရမယ်ယခင်နေ့တွေကဂျီဒီဆက်တွေတော်ဝတ်တွေကမနာတဲ့ထောင်ချောက်မှာမိလို့ရတဲ့လိမ့်ဆန်နေမဟုတ်ပဲနဲ့ကြားဆိုးကြီးကြိုက်တက်ပေးတဲ့လိမ့်ဆန်နေဖြစ်ရမယ်ဒါကြောင့်ဒီလောက်နာမည်ကြီးနေတဲ့ကြားဆိုးကြီးကိုမနာတဲ့ကမတက်ပဲမွေးထားတာလို့ကောလာဟာလာတဲ့တွင်ကတရွာလုံးကိုပြန့်နိုင်ကုန်တယ်မနာတဲ့မနက်ကသူ့မိမကိုအပြောင်းပြပြောထားခဲ့တဲ့စကားကသူ့ရှိုးသူ့ဘက်ဖြစ်နေပြီဒီလောက်နာမည်ရက်သေးဒီတိုင်းဆိုမနာတဲ့ကတခြားရွာတွေကဝတ်တွေနွားတွေကတက်ရုံနဲ့မဟုတ်ပဲနဲ့မိမိရွာကဝတ်တွေနွားတွေပါနောက်နေ့မနာတဲ့ကိုကိုက်ပေးမှကြာဖြစ်လာလိမ့်မယ်ဒီကြားစုပေါ်မှာမနာတဲ့ဩစာကအရန်ကိုကြောက်စရာကောင်းနေပြီဒီကြားစုကြီးကိုမနာတဲ့ကသူ့အဖိုးသူ့အဖေတွေစီကနေရလိုက်တဲ့ပညာနဲ့နှက်တိုက်ထားတာဒါကြောင့်လေဒီကြားစုကြီးကသူ့ကိုက်တက်ထားတဲ့ဒိဋ္ဌာန်တွေကိုတစ်ဖက်တစ်ကိုက်မစားဘဲနဲ့မနာတဲ့ကိုစက်တာနေပြီလို့တရွာလုံးကယုံကြည်လိုက်ကြတယ်ဒီချိန်မှာကန့်ဆိုးကျင်တော့မနာတဲ့အတွက်ဂျိုးစိုးတစ်ခုကထပ်ဝင်မြန်နေအဲ့ဒါကဒီကြားစိုးကြီးကမနာတဲ့မွေးထားတဲ့နှက်တိုက်ကြားကြီးလို့အနေဝန်းကျင်ကပြောဆိုသည်လူတန်ပြောတာနဲ့တန်တရာဝင်နေချိန်မှာမနာတဲ့ရွာလေးကိုတနေ့မှာကြားစိုးကြီးနေခင်းကြောင်တော်ဝင်လာပြီးတော့ဝတ်တကောင်ကိုဆွဲသွားတယ်တရွာလုံးကလည်းကြွကြွညံသွားတယ်ကြားကြီးကိုမြင်သူတွေကထင်ထင်ရှားရှားမြင်လိုက်ရတယ်လို့ပြောတယ်ရွာလေးကိုဝင်ပြီးတော့ဝတ်ဆွဲသွားတဲ့ကြားကကြားကောင်းတဲ့လူကိုဖြစ်တယ်ကြားခဏကူမှာတရေတပတ်စီးနေတာတမန်ကြဖြစ်နေပြီနောက်ဆိုဒီတမန်ကြကရွာထဲဝင်ပြီလူတွေကိုတော့ဝင်ဆွဲတော့မလို့ဆိုကြတယ်မိမတွေနဲ့ကလေးတငယ်တွေကနေကင်းရွာထဲနေရတာကိုတော့စိတ်ထဲမှာမလုံညာတော့ဘူးဟင်းရွက်ကိုထင်းခွေရေကတ်သွားကြမှာလဲစိတ်တထင်းနဲ့ဖြစ်နေကြတယ်မနာတိုင်းရဲ့မိမနဲ့ကလေးတငယ်ကိုလည်းမလို့မုန်းထားများစွာနဲ့မျက်ဆောင်ထိုးလာတယ်ဒီကမှမနာတဲ့လည်းမနေနိုင်တော့ဘူးဒီကြားမသိမချင်းလူတွေကသူ့ကိုကြည့်ဒေါသဖြစ်နေကြတော့မယ်။တခြားရွာမှာရှိတဲ့မိုးဆိုးတွေကလည်းဒီကြားကိုတက်ပြတ်ဖို့အမျိုးမျိုးကြိုးစားတယ်။သူ့မိသားနဲ့ပြတ်တရန်ကြားစုကြီးကိုလိုက်ချောင်းနေမတွေ့ဘူး။ကြားကြီးကြိုက်တက်သွားတဲ့ဝတ်တည်နွားတွေနဲ့မယိုးပလာတုတ်ကိုင်းမျိုးမျိုးထောင်ချောက်မျိုးမျိုးဆင်းကြတယ်။မမိဘူး။ကြားစုကြီးကသူတို့ထောင်ချောက်တုတ်ကိုင်းထောင်ထားတဲ့အတက်တီတော့ပဲ။ကြိုက်တက်ထားတဲ့လိမ့်ဆန်တွေကိုလုံးဝပြန်လာမစား။မိုးဆိုးအလုံးအောင်လက်မြောက်ကဒီကြားစုကမနာတဲ့မွေးထားတဲ့နှစ်တိုက်ကဒါမှမဟုတ်တမန်ကြဖြစ်ရမယ်လို့ထင်တာ။ဒါကြောင့်ဒီဝီတိုရီယာကြားကြီးရဲ့ပြဿနာမနာတဲ့စီကိုဆက်ဆံမဲ့ရွေးရောက်လာတယ်။ကဲဝီတိုရီယာကြားစိုးကြီးမင်းရှာစားမင်းဝမ်းမင်းကြောင်းတာပဲလို့ငါကသဘောထားခဲ့တာ။အခုတော့မင်းကငါရွာတယ်ကိုလည်းကြိုးကြော်လာတယ်။ငါစီကိုလည်းမင်းဖောက်လာပြီ။ဒီတော့မင်းနဲ့ငါတူတေကိုတေဆင်ခေါ်ပြီးတော့
ိုက်ကြတော့မင်းမင်းနိုင်ငါအသားကိုစားငါနိုင်တော့မင်းလည်းသိပဲမနာတဲ့အဲ့လိုဆုံးဖြတ်ချက်နဲ့တူကြားကြီးကိုစိန်ခေါ်ပြီးတော့ကျိန်စာတိုက်လိုက်တယ်သူမွေးထားတဲ့ကြားတမန်ကြမဟုတ်ကြောင်ပြန်ရန်အတွက်မနာတဲ့အတွက်ဒီလန်းသာရှိတော်တယ်ဆိုတာသူသိတယ်အစင်သိနေတော့နောက်တနေ့မှရွာတွေကိုဝင်ဆွဲခြင်းရကရဲတဲ့နဲ့ကြားသူကြီးကအတင်းရဲစွာနဲ့သူတို့ရွာတွေကတားပေါက်နေတဲ့နနောက်မတကောင်ကိုဝင်ဆွဲတယ်ထုံးတဲ့တိုင်းပဲလေကုတ်ကိုကိုက်ပြီးတော့လေချောင်းတွေကိုတောက်ကအပြင်မှာရှိတဲ့ဖုံးဆိုးရာကင်တော်ဆက်မှာပြစ်ထားခဲ့တယ်နနောက်အသေးစီကိုရူတနန်းဆိုရင်တော့သူ့အကျင့်တိုင်းကြားသူကြီးကဘယ်တော့မှပြန်လာမှာမဟုတ်ဘူးဒါကြောင့်မနာတဲ့ကကြားသူကြီးကိုစိန်ခေါ်ပြီးတော့ချိန်စာတိုက်ရတယ်ဒါကိုလည်းမနာတဲ့ကသူ့တဦးတယောက်တည်းမလုပ်ဘူးရွာနေချုပ်ဆက်ကမိုးဆိုးသုံးယောက်ကိုခေါ်တယ်နနောက်တင်တာမှာလူသုံးယောက်ထိုင်နေနိုင်အောင်ကျင်းတဲ့ချင်းကိုအမြန်တူးတယ်။ကျင်းတူးပြီးတဲ့အခါမှာတော့အဲ့ဒီကျင်းပေါ်မှာလူကြီးပေါင်လောက်ရှိတဲ့တစ်လုံးနဲ့ကိုကျန်းခင်းတယ်လို့ရှိတယ်။ပြီးတဲ့နောက်မုတ်ဆိုးနှစ်ယောက်ကိုဝင်ပြီးတော့ထိုင်စီတယ်။မနာတိုင်းကနှစ်ယောက်လုံးပေါ်မှာတစ်လုံးနဲ့စီပြီးတော့ဖုံးတယ်။သူပေါင်ဝင်ပြီးတော့သုံးယောက်လုံးကတစ်ယောက်နဲ့တစ်ယောက်ရေချင်းရှင်ပြီးထိုင်မိတယ်။ဒီအခါမှာမုတ်ဆိုးနှစ်ယောက်ကိုအပြင်ကိုပြန်ထွက်စီပြီးတော့ကြားစိုးကြီးကိုစိန်ခေါ်ချိန်စာတိုက်နေကိုပြတ်တာတယ်။ဒီမှာမင်းတို့ကငါပြောပြမယ်ဒီကြားစိုးကငါမွေးထားတဲ့ကြားငါ့ကိုဝတ်တီချီတွေဆက်တွေနနောက်တွေကိုကိုက်ပြနေတာတမန်ကြားဖြစ်တယ်လို့လူတွေကယုံကြည်နေတယ်ဒါပေမဲ့သူတို့ထင်တာတွေတခုမှမဟုတ်ဘူးသူကိုက်တက်သွားတဲ့နွားတရေစီကိုဒီကြားကြီးကပြန်လာမစားတာကမိတ်စိတ်ဝင်နေလို့လည်းဖြစ်နိုင်တယ်ဒါမှမဟုတ်ရင်လေသွေးတောက်တဲ့အရာသာကိုတီးပြီးတော့အသားမစားတော့ဘဲနဲ့သွေးတောက်တဲ့အကျင့်မဲ့ရသွားလို့လည်းဖြစ်နိုင်တယ်ဒီတော့သူရာဇဝင်တစ်ယောက်မှာသူ့ကိုက်တက်ထားခဲ့တဲ့တားကောင်သိစီတကားမှပြန်မလာတတ်တဲ့ကြကိုအခုငါပြန်လာအောင်ခေါ်ပြမယ်ဒီနည်းကဒိုးဖိုးဒိုးဖေတွေလက်ဆင့်ပေးကန်းနေတဲ့နေပဲကြားကိုစိန်ခေါ်တဲ့နေလို့လဲခေါ်တယ်ဒီလိုလို့ရင်ကြားကလည်းမုတ်ဆိုးကသူ့တွေကိုယ်တွေတိုက်ခိုက်ကြမယ်လို့ငါကိုစိန်ခေါ်နေပြီဆိုတာသိမယ်ဒါကြောင့်နနောက်နောက်အသေးစီကိုပြန်လာတဲ့ကြားကြီးကနနောက်သားကိုစားဖို့လာတာမဟုတ်ဘူးဒိုးသားကိုစားဖို့လာတာတို့ကိုတိုက်ခိုက်ဖို့လာတာဟုတ်မဟုတ်ညားကြရင်မင်းတို့တွေကိုရီးမျက်မြင်ကြုံရမှာကြားကြီးကနနောက်သားကိုလုံးဝမစားဘဲနဲ့တို့ကိုတိုက်ခိုက်လိမ့်မယ်တို့တင်းတင်းမတင်းကြားကြီးတေးပြီးတော့လင်းစင်ထုတ်ပြီးတော့ဒီကြားကိုမပြစ်ဘဲအခုလိုကျင်းနေပုံဝင်ပြရတာကသွေးတောက်ထားတဲ့ကြားကအနတ်နဲ့ရဲ့ချီကိုအင်မတန်မှကျွမ်းနေပြီးလူရွေးလူချင်းမြင်တာနဲ့အနတ်ရတာနဲ့လှည့်ပြန်သွားနိုင်တယ်အဲဒါကြောင့်မြေချင်းတူပြီးတော့ဒီကြားစုပ်ကိုခုလိုပြစ်ဖို့လုပ်တာမနာတဲ့စကားကိုကြံမှုဆိုးနှစ်ယောက်ကတခွန်းမှဝင်မပြောချဘူးမနာတဲ့ရင်မျက်နှာကိုသာစူးစိုက်ကြည့်ကြတယ်ကဲဒီနှစ်နောက်မှအသေးကိုဖုတ်သွင်းရအောင်မယ်ငါလောက်တာမင်းတို့တွေတေချာကြည့်တာမှတ်ထားရုတ်တရက်မနာတဲ့ကနနောက်အသေးကိုဖုတ်သွင်းမယ်လို့ဆိုပြီးပြောတာကြောင့်ကြံမှုဆိုးနှစ်ယောက်လက်ပြန်သွားတယ်သူတို့ပုံချင်းထားမှာတုံလုံးပလက်ဖြစ်နေတဲ့နနောက်မှကမနာတဲ့ဖုတ်သွင်းလိုက်တာကြောင့်ကိုယ်ယောက်ကနဲ့ထားလာမလားလို့နနောက်မအသေးကိုထိတ်လန့်တကြီးနဲ့ကြည့်နေကြတယ်။နနောက်မကတုံလုံးပလက်ကြီးသိနေတာ။မနာတဲ့ကနနောက်မမိကိုအရင်ကနေဖြစ်တယ်။ပြီးတဲ့နောက်နနောက်မပတ်စက်တဲ့လက်ချောင်းထိရောက်ထိုးထက်တယ်။ပတ်စက်ကနေလဲရော့နေအမီနင့်တန်ဘူးဒီပန်ပန်ထားလို့ပြောပြီးခေါင်းမှာတော်ပန်တောင်ပန်နေပန်ပြီးတယ်။ပြားတစုပ်ကောက်ပြီးတော့နေမျက်နှာနဲ့လောက်အောင်တနက်ခါလေးဒါမှမဟုတ်ဒီညနေလည်လာမှလို့ပြောပြီးနနောက်မမျက်နှာကိုပြာရီဖုတ်တင်နဲ့လိမ့်ပြီးတယ်။ဒါနဲ့မပြီးသေး။မနာတဲ့ကနနောက်မကိုခြေထောက်နဲ့ကန်ပြီးတော့ဟဲ့ကောင်မငါပြောတာကြားလား။ညားကြရင်နေလင်ကိုနေရအောင်ကော။ငါတို့နဲ့နေလင်နဲ့သူ့တေကိုတေတိုက်ခတ်ကြမယ်။ငါတို့ဒီမြေချင်းထဲမှာရှိတယ်ဆိုတာနေလင်လိုင်းပြောလိုက်။ငါပြောတာမှတ်ပြီလား။ကမြင်မ။အဲ့လိုပြောပြီးနနောက်မခေါင်းကိုဖက်နှောက်နဲ့တုံးချက်ပေါက်ပြီးတော့မြေချင်းထဲကိုဝင်ညာပြောတယ်။မနာရကတော့နောက်ဆုံးမှမြေပုံးချင်းတွေကိုဝင်နေပြီးတော့ကျင်းသားမှာအသင်ပြုတ်ထားတဲ့တစ်တုံးတွေကိုလှမ်းယူပြီးမြေချင်းတွေကိုကလန့်ဖြတ်ခိမ်းမိုးထားလိုက်တယ်။ကြားလိုက်ရင်ပြစ်နိုင်အောင်လဲသူ့ရှိကတစ်တုံးကြီးတွေကိုချက်ချင်းစီဖိထားတယ်။မနာရန်ပါဝင်မိုးဆိုးသုံးယောက်မြေချင်းအောင်နေတဲ့နေရာနဲ့အစိမ့်ထိုက်ဖုတ်သွင်းထားတဲ့နနောက်မတည်ရှိတဲ့နေရာကတက်တန်လောက်ပဲကွာတယ်။ကျင်းတွေကကြည့်ရင်တော့အစိမ့်တိုက်ထားတဲ့နနောက်မအသေးကိုလုံးဝမမြင်ရဘူး။မနာတဲ့နဲ့မိုးဆိုးသုံးယောက်မြေချင်းတွေကိုဝင်ပုံးတဲ့ကနေတော်မဝင်သေးဘူး။နေအောင်ကြီးတွေကိုတောင်ထိပ်ပေါ်ဟိုတကွက်တွေတကွက်နဲ့မြင်နေရတော့ရှိသေးတယ်။
မြေထဲမှာပုံနေရပါမယ်။မုတ်ဆိုးသုံးယောက်ကရင်ထရိတ်နဲ့ကြားကြီးကိုစောင့်ကြုံနေကြတယ်။နေအောင်ပြောက်ကွယ်တာတပြိုင်နဲ့ဘိုးကောင်မောင်ကောင်တွေကတစီစီအောင်မြည်ပြီးဆုံညာလာတယ်။လာရောက်မရှိကြဲရောက်မထိုးပေါက်နိုင်တာကြောင့်မနာတမ်းပါဝင်မုတ်ဆိုးသုံးယောက်ဝင်ပုံနေကြတဲ့မြေချင်းထဲမှာပင်းပိတ်အောင်မောင်းလာတယ်။ဝေကျင်းကထိုင်နေကြပါမယ်။တယောက်နဲ့တယောက်မြေချင်းထဲမှာမမြင်ရဘူး။အငွေရလို့သာသူ့ဘေးကိုဘေးလူရှိနေကြတယ်ဆိုတာသိရတယ်။စကားတော့လုံးဝမပြောကြဘူး။မနာတမ်းပါဝင်သူတို့သုံးယောက်ဝီတိုရီယာကြားစုံကြီးကိုပြတ်သက်ဖို့ကြံစီနေ။နောက်မှအတေကောင်ကိုဖုတ်သွင်းဆိုင်တိုက်ပြီးတော့မြေချင်းအောင်းနေကြတာကိုလည်းဘသူမှမသိကြဘူး။အဆိုးလေးပြပြီးတစ္ဆာရှိစွာဒီအကျံစီကိုအိမ်ကမိမဖြစ်သူကိုတော့မပြောကြဘူးမနာတကတော့ပို့ပြီးတော့တင်ကန်းစာရထားတာကြောင့်မနာတဲ့မိမကလုံးဝသိတော့မရဘူးကြာစုကြီးကြောင့်ကိုစုံစမ်းစနေနာရန်ဒါမှမဟုတ်ရွာထဲတဲ့အိမ်မှာရှိနေလိမ့်မယ်လို့သာထင်ထားကြတယ်ဒါကြောင့်ကြာစုကြီးရန်ကိုကြောက်နေကြတဲ့ရွာသူရွာသားတွေကငိတ်ဝင်းမိုးချုပ်တန်ဒီပိုင်းနဲ့ရွာထဲကနေတန်ဖိုးနေသည့်ဝစိဖောက်တန်တွေတုံးမောင်းခောက်တန်တွေကိုချင်းရော်တွေရှိရာတောင်တောင်ညာကနေကြားနေရတယ်။ဒါပေမဲ့မန္တာတဲ့တဲ့ကြံမုံဆိုးနှစ်ယောက်ဒီတန်မုံတိတန်ဝစိဖောက်တန်တုံးကောင်းခောက်တန်တွေကိုစိတ်ဝင်စား။ကြားစိုးကြီးလာကောတာရင်တမမနဲ့မိမိတို့တနတ်တွေကိုချိန်ဆပြီးတော့စောင့်နေကြတယ်။ညာရှိနိုင်တော့ကြတဲ့အခါသူတို့စောင့်နေကြတဲ့နေရာထက်မှရှိတဲ့တောင်ကပယံကျောကချိန်ကြတဲ့ကောင်အထိတ်တလန့်ဟောက်တန်ကိုကြားနေရတယ်။ကြားလာပြီဆိုတဲ့သဘောနဲ့မနာတဲ့ကကြံလုံးနှစ်ယောက်ကိုလက်ကုပ်တယ်မနာတဲ့ဖုတ်သွင်းအစိမ့်တက်ထားတဲ့ဝီတိုရီယာနှစ်ချားချင်းတာပြီးဆိုတဲ့အတိအကျအောင်ကြံမိုးဆိုးနှစ်ယောက်ရင်ထဲမှာအေးကနေဖြစ်သွားတယ်။အမန်ကမနာတဲ့ဖုတ်သွင်းအစိမ့်တက်ထားလို့မဟုတ်ဘူး။ရွာတိုင်းကတန်မုံတိလို့ဝစိဖောက်ကြ။တုံးခေါင်းတွေခောက်ကြလောက်ကြလို့ကြားကြီးကရွာတိုင်းနားကိုမလာရေးပဲနဲ့သူ့ကြိုက်တက်ထားခဲ့တဲ့နောက်မှနာကိုရောက်လာခြင်းဖြစ်တယ်။ကြေဟုတ်တယ်မဆုံးခင်မှာခေါင်းကနဲ့ကြားဟင်းတန်ကြီးတခုကြားလိုက်ရတယ်။ဆော့ဆော့ကတစီစီအော်မီရတဲ့ဘိုးကောင်မွားကောင်တွေရဲ့တုံမီတန်ကချက်ချင်းတိမ်သွားတယ်။ကြာကြီးကသူတို့တုံးယောက်ရှိရာဒါမှမဟုတ်ဖုတ်သွင်းအစိမ့်တိုက်ထားတဲ့နနောက်မှရှိရတဲ့နေထားပြီဆိုတာကိုတော့အတွေ့အကြုံကြောင့်သိရတယ်။ကြာတွေကသူတို့ကိုက်တက်ထားတဲ့တားကောင်ရှိရာကိုလာရမှာသူလာပြီဆိုတာကိုတခြားတော်လိပ်ဆန်တွေသိအောင်အတန်ပေးတတ်တယ်။ဒီတဘောကငါတော်ပြင်လာပြီငါတက်ထားခဲ့တဲ့တားကောင်ကိုခိုးစားနေကြတဲ့ခွေးရောက်တော်ကြောင်တက်ကြောင်တွေနဲ့တားစားတော်လိပ်ဆန်အစုပ်လုပ်တွေရှောင်းများရှားကြလို့ကျုံမှာအတန်ပေးခြင်းဖြစ်တယ်။နောက်တစ်ချက်ဟောင်းကနေတူကြာစိုးကြီးကနနောက်မတေကိုခေါ်တယ်။ဒီခါမှာအခုလိုဖုတ်သွင်းအစိမ့်တက်ထားရဲဆိုတော့အဖြစ်ပြမျိုးကိုတခါမှမကြုံမှုတဲ့မိုးဆိုးနှစ်ယောက်လမ်းဖြတ်ပြီးတော့ဟဲကနေအတန်ထွက်သွားတယ်။ဒီမိုးဆိုးပစက်ကိုမနာတဲ့လက်နဲ့ကမကရန်ပိတ်တော့ကြာကြီးစီကရံမှုတဲ့ချက်ကိုမနာတဲ့ကြားလိုက်ရတယ်။ကြာကြီးရဲ့တဘာဝကကြောင်လိုပဲမမိခိုက်တက်ထားတဲ့တားကောင်ကိုမစားခင်မှာစော့ကစားရနနောက်မှအသေးရှိရာကနေဖြိုးဖျောက်အတန်တွေကြားရတယ်။ကြားအစာကစားနေချိန်မှာတုံးချင်းတန်တွေကကြားပစက်တွေကထွက်လာတယ်။ဒါကိုမိုးဆိုးတယောက်ကဒါဘလို့အတန်လဲလို့မေးရဘာလို့တောက်စကားရှိနေတာလဲဆိုတဲ့သဘောနဲ့နောက်မိုးဆိုးတယောက်ကသူ့ပစက်ကိုလှမ်းပြရဒီမိုးဆိုးကရုတ်တရက်လှမ်းပြီးဟိုက်ဆိုပြီးတော့အတန်ထွက်သွားပြန်တယ်။ဒီတန်ကြောင့်ပဲကြားကြီးကသူ့တို့မိုးဆိုးတုံးအောင်ရှိရာကိုအောင်းကနေခေါင်းအုပ်လာတယ်။ဒီခါမှမိုးဆိုးနှစ်ယောက်လန့်ပြီးတော့တခါနဲ့ဟဲ့ကနေဆိုပြီးတော့အတန်ထွက်သွားပြန်တယ်။မနာတဲ့ကလည်းကြားကြီးကိုပြစ်ချင်တော့မရဘူး။အပေါ်မှာခင်းထားတဲ့တေလုံးတွေကရွေရှားလှုပ်ရှားသွားတယ်။ဒီချိန်မှာကြားကြီးကလူတွေရှိတဲ့မြေချင်းကိုတိသွားတယ်။ဒါကြောင့်ကြားစိုးကြီးကနနောက်မှအသေးကိုလုံးဝလှည့်မကြည့်ပဲမနာတဲ့နှုတ်ဝင်ပုံးနေကြတဲ့မြေချင်းသားကိုသာလှည့်ပတ်ပြီးတော့လူကိုလိုက်ရှာတယ်။ဘဇက်ကနေလည်းဝမ်းကောင်းတဲ့ညီနဲ့အော်မိတယ်။ကြာကြီးကသူတို့အပေါ်ခေါင်းအောင်မှာတော့တက်တုံနှစ်တုံးချမ်းမှာရေခနဲမြင်လိုက်ရတဲ့ကြာစိုးကြီးကိုမနာတဲ့ကတုံမင်းနဲ့ပြစ်ထည့်တယ်။ရုတ်တရက်ကြောင်မီကြည့်နေကြတဲ့အုပ်ဆုံးနှစ်ယောက်ကိုလည်းပြစ်ပြစ်ဆိုပြီးအားမလို့အားမရနဲ့ဟောတယ်။ဒါပေမဲ့ကြောက်ကြောက်ရွံ့နဲ့ပြစ်လိုက်တဲ့အုပ်ဆုံးနှစ်ယောက်ရဲ့လက်ချက်ကကြာကြီးကိုလုံးဝထိပုံမရဘူး။တလုံးကြီးနှလုံးချကနေပြစ်လိုက်ရတာကြောင့်မနာတဲ့ကလည်းသူ့ရဲ့ပြစ်ချက်ကိုအားမရဘူး။ကြာကြီးကိုထိမှန်မထိမှန်မသိဘူး။ကြာစိုးကြီးကဝမ်းကောင်းတန်ကြီးနဲ့ရက်ခါသူတို့ရှိရာကိုလှည့်ပတ်ပြီးတော့နောက်ထပ်ခွန်အုပ်ကိုက်တက်ဖို့အချိန်ယူနေပြီဆိုတာမနာတဲ့အတက်တိလိုက်တယ်။ဒါကြောင့်အခုခါမှာသူတို့ပုံတဲ့နေရာကိုကြားကြီးတိသွားမှလဲစိုးရင်လို့မရတာဘူး။တကယ်တော့ကြားကြီးကတိသွားပြီ။မထူတော့ဘူး။သူ့တေကိုယ်တေတိုက်ခတ်ဖို့တာငါတို့စိန်ကုန်ထားတာပဲကွာ။မင်းတို့အခုမှကြောက်နေကြလား။တက်လုံးတွေကြားထဲမှာကြည့်နေကြမြေတော်မခတ်နဲ့
တလုံးတွေဂျာကနေဂျယ်ရီကိုမြင်ရတယ်မဟုတ်ဘူးလားအဲ့ဒီဂျယ်ရီကိုတဲ့နေရာကိုထုတ်ပြေဂျာကဒုရှိတဲ့နေရာကိုတိသွားပြီးခုံအုပ်လာလိမ့်မယ်မနာတဲ့စကားမဆုံးခင်ဂျာဆိုကြီးကဟောင်းကနေဟိတ်ပြီးတော့ဟောင်းကနေခုံအုပ်လာတယ်တလုံးတွေနဲ့တိကကျင်းပေးကိုဂျုံပြစ်ပြီးခုံချသွားတယ်မနာတဲ့တို့လည်းပြစ်ဖို့တော့အချိန်မရနိုင်ဘူးဂျာကြီးကြိုက်ဆဲသွားတာကြောင့်ပေါင်လုံးလုံးရှိတဲ့အပေါ်မိုးတလုံးတွေကကစင်ကလေးဖြစ်သွားတယ်ဒါပေမဲ့တလုံးတွေကိုလက်နဲ့လှမ်းဆွဲပြီးတော့ပြန်မစီရကြဘူးဂျာကြီးကလည်းသူတို့နားမှာလှည့်ပတ်ပြီးတော့ကျင်းထဲကလူတွေကိုဆွဲထုတ်ခိုက်တတ်ဖို့အကြံယူနေတယ်သူတို့သုံးယောက်မှန်ထားတဲ့ရှစ်ပြစ်ပေါက်ကလည်းအခုခါမှာတလုံးတွေနဲ့ကစင်ကလေးဖြစ်သွားပြီဒါကြောင့်ဂျာကြီးဘယ်နေရာကနေခေါဝင်လာမလဲဆိုတာကိုရင်တမမနဲ့တူမီကိုချိန်ပြီးဆောင်းနေရတယ်မနာတဲ့ကလည်းသူ့လူနေရာကိုသတိမလဲဖို့တတတုံနဲ့ပြောနေရတယ်ဒီခါမှာဇွဲမှန်ကြည့်တဲ့ဂျာဆိုကြီးကိုထိတော်တာအမှန်ပဲတိုင်းဆိုတဲ့တန်ထွက်လာတယ်။ဒါပေမဲ့တိတိကျကျတော့မသိရဘူး။မုတ်ဆိုးသုံးယောက်ထဲကတယောက်ကမှပြစ်လိုက်ရဘူး။ဂျာကြီးကသူ့နောက်ဘက်ကနေခေါင်းပေါ်ကခုံဝင်လာတာကြောင့်လွတ်သွားတယ်။ဒါကိုတွတ်တွတ်တတိပြီးတဲ့ဂျာတွေကလွတ်သွားရမလားဆိုပြီးတော့မနာတဲ့ကအော်ဆဲတယ်။တူမကြီးထိသွားတဲ့ဂျာဆိုကြီးကပို့ပြီးတော့ရန်ညှို့ကြည့်လာတယ်။မုတ်ဆိုးသုံးယောက်ကိုအသေးချတိုက်ခိုက်ရန်လှက်ပတ်ပြီးတော့အကွက်ရှာတယ်။အချိန်ကလည်းတကောင်ကျော်သွားပြီ။ဒီလိုနဲ့ဂျာဆိုကြီးကမနာတဲ့ရှိရကိုခုံအောင်လာပြန်တယ်။မနာတဲ့တို့ကလည်းတလုံးတွေကြားတဲ့ကရသမျှအခွင့်အရေးကိုအတုံးချပစ်ခတ်တယ်။ဂျာဆိုကြီးကခဏခဏလာကောင်းအုပ်တာကြောင့်တလုံးတွေအားလုံးကစင်ကလေးဖြစ်ကုန်တယ်။ဒါနဲ့လေဂျာကြီးကထမပြေးသေးဘူး။ပို့ပြီးတော့မန်ကြီးလာကမနာတဲ့တို့ခေါင်းမှာရှိတဲ့တလုံးကြီးတွေအောက်မှာရန်သူရှိတယ်ဆိုတာအတက်တိတာကြောင့်တလုံးတွေကိုဖိထုတ်ကရန်သူကိုကိုက်တက်ဖို့မနာတဲ့ကိုခေါင်းမှာရှိတဲ့တလုံးတွေကိုမန်ပြီးတော့ကုတ်ချစ်ဆွဲဖက်လာတယ်။ဒီကတော့သူတို့ခေါင်းမော်ကတလုံးကြီးတွေကိုလာပြီးတော့ကုတ်ချစ်ဆွဲဖယ်တဲ့ဂျာဆိုကြီးရင်ဝါတဲ့တဲ့ကိုသုံးယောက်စလုံးချိန်ရပြီးတပြိုင်တည်းမှာပဲပြစ်ထက်လိုက်တယ်။ဒီတိချိန်တော့ဂျာဆိုကြီးကဟောင်းလို့တော့မအောင်နိုင်ပဲဝူးဝါးတာအော်ညီပြီးဂျုံသုံးလေးဘက်ပြစ်ပြီးတော့တောင်ဆောင်တိုင်းလိမ့်ချသွားတဲ့ကိုကြားရတယ်။ဒါပေမဲ့မိုးစင်စင်မလင်းသေးတာကြောင့်မနာတဲ့တော့မိုးဆိုးသုံးယောက်အပြင်ကိုလုံးဝဖတ်မကြည့်ရဘူး။ဂျာဆိုကြီးနောက်ထပ်များလာခုံအောင်မလားဆိုတဲ့စိုးရင်စိမ့်နဲ့တူမီတနတ်ကိုကြည့်ထိုးကအတင်းဆောင်နေကြတယ်တနိုင်ကန်းကြလာခါမှာတော့ဂျာဆိုကြီးပေါ်မလာဘူးမိုးလည်းလင်းသွားပြီမင်းကြီးတွေကသတိဝိရိယနဲ့ဖက်ကြည့်အားဂျာဆိုကြီးကတောင်ဆုံးတနေရာမှာတင်းနေချပြီဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့တော်မှုဆိုဇာတ်လမ်းလေးပြီးဆုံးပါပြီနာတော်တာဆင်သူချစ်ပရိသတ်ကြီးလည်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေလို့ဆုတောင်းမေတ္တာပို့သလိုက်ပါရခင်ဗျာမင်္ဂလာပါခင်ဗျာ။မောအစီအစဉ်လေးကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီညတင်ဆက်ပေးမယ့် Paraloga ဇာတ်လမ်းကတော့စာရေးသူဆိုင်းချေရီမီရဲ့ဘိုးမင်းအောင်နဲ့ကုဆောင်တပတ်ကြီးဆိုတဲ့ Paraloga ဇာတ်လမ်းကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်။အနောက်ဘက်မောကုဆောင်းစီကိုနေလုံးကြီးကခေါင်းရှို့တိုးဝင်ကပျောက်ကွယ်သွားပြီးမောင်ဤတန်းလာနဲ့မြအေးတက်ကလည်းပိုခဲ့လာတယ်။ဆောင်းချုံလုံးမနှွေကွေးလို့လည်းမလုံးနဲ့$2မှာဘိုးမင်းအောင်တို့ရဲ့ဝိုင်းထဲမှာမိဘုံကြီးဖွေပြီးတော့လူတစုကစကားဝိုင်းဖွဲ့ပြောနေကြတယ်။အဘိုးဂျပန်ကုန်းဘက်မှာအရင်ကဘာတွေဖြစ်ခဲ့တာလဲ။လူကြီးတွေကရောအဲ့ဒီဘက်ကိုဘာလို့မသွားခိုင်းတာလဲဟင်ဘိုး။ကြောက်တူလို့အမိတွေနဲ့ကရသတယောက်ကမေးလိုက်ချင်းဖြစ်ပြီးဒီခါမှဘိုးမင်းအောင်ကရေနွေးတောက်ရင်နဲ့ခေါင်းနဲ့တစ်ဆက်ညှိနေ။ပြီးတော့ကြောက်တူရဲ့မိကုံကိုပြန်ဖြေတယ်။ဂျပန်ကုန်းဆိုတဲ့နေရာကိုဟိုးအရင်ကစက်ကောင်းတောင်လို့ခေါ်တမုတ်ကြတယ်။တို့မြန်မာနိုင်ငံတော်ကြီးကိုဂျပန်နဲ့ဝင်ရောက်ခြေလဲတဲ့အချိန်တုန်းကအဲ့ဒီစင်ကောင်းတောင်မှာတို့မြန်မာတပ်မတော်နဲ့ဂျပန်တပ်ဖွဲ့ဝင်တွေအပြန်အလှန်ပစ်ခတ်မှုတွေဖြစ်ခဲ့တယ်။လက်နက်အင်အားလုံရမမျှတော့ဂျပန်တွေကနိုင်သွားတာပေါ့ကွာ။ပြီးတော့အဲ့ဒီစင်ကောင်းတောင်မှာရှိတဲ့ကြောက်လှန်ကိုကြီးတွေစီမှာဂျပန်တွေကစကမ်းဖွဲ့တယ်။အဲ့ဒီကူထဲမှာပဲရှင်းငွေရတနာပြည်တွေလည်းအများကြီးရှိတယ်လို့ပြောကြတယ်။ဒီနေ့ကျတော့ဂျပန်တပ်ဖွဲ့ဝင်အယောက်50လောက်ကအခုဂျပန်ကုန်းလို့ခေါ်တဲ့စင်ကောင်းတောင်ကနေပျောက်ချင်မလားပျောက်ကွယ်သွားတယ်။အချို့ကတော့ရတနာတွေယူပြီးပြေးကြတာတဲ့ဒါပေမဲ့တက်တီတော့မခိုင်တော့ဘူးလေဘာလို့လဲဆိုတော့အဲ့ဒီတုန်းကစင်ကောင်းတောင်ကနေပြန်ထွက်မယ်ဆိုရင်အဘိုးတို့ဒီဘာကိုဖျက်ရတယ်ဒါမှမဟုတ်တော်လန်းကသွားမယ်ဆိုရင်တော့တောင်ဘက်မှာရှိတဲ့ရွာတွေကိုဖျက်ကိုဖျက်ရမယ်ဒီလိုမှမဟုတ်ရင်တော့အဲ့ဒီတော်ဒီဘက်ကနေဘလိုမှကိုပြန်ထွက်စရာလမ်းမရှိဘူးဂျပန်တွေအယောက်50လောက်ပျောက်သွားတော့ရန်ကုန်မှာရှိတဲ့တခြားဂျပန်တွေကပါကျွတ်တို့ဒီဘာကိုရောက်လာတယ်ကျုပ်တို့ရဲ့ရွာသားတွေကိုလည်းစစ်စစ်မေးမြန်းကြတယ်သူတို့ကတော့ဖ
အဆစ်ဂျပန်ဒေါ်လာတက်တာတွေရဲ့လက်ချက်လို့ထင်နေတာအဲ့ဒါနဲ့မစီမဆိုင်ကျုပ်တို့ရွာသားတချို့ကိုဒေါ်လာတက်တာတွေထင်ပြီးတော့တက်ဖြတ်သွားသေးတယ်ပြီးတော့ဒီနာဝင်းကျင်ကတခြားရွာတွေစီကိုလည်းစုံစမ်းစစ်ဆေးတယ်ဒါပေမဲ့အချိန်တွေသာကုန်သွားတယ်အဲ့ဒီဂျပန်အယောက်50လောက်ရှိတဲ့တပ်ဖွဲ့ကဘာသိလုံစားမှမရဘဲနဲ့ပျောက်ကွယ်သွားခဲ့တာဘိုးမယောင်ကပြောနေတဲ့စလိတ်နှစ်ဖွာလောက်ဖွာတယ်ပြီးတဲ့နောက်စကားကိုဆက်ပြောတယ်ဒီလိုနဲ့နှစ်တွေကြာညောင်းလာတဲ့အခါမှာအဲ့ဒီဂျပန်တွေပျောက်သွားတဲ့ကိစ္စကိုဘယ်သူမှအရေးတရုံမလုပ်ကြတော့ဘူးနောက်တော့ဂျပန်တွေကလည်းမြန်မာနိုင်ငံကနေတက်ဆုပ်ပြီးထွက်ပြေးသွားတဲ့အခါမှာတော့ကျုပ်တို့မြန်မာနိုင်ငံတော်ကြီးကလည်းအရင်လိုလွတ်လွတ်လပ်လပ်နဲ့ပျော့ပျော့ရွှင်ရွှင်ပြန်ဖြစ်သွားတယ်ကျုပ်တို့ဒီရွာလေးကလည်းအရင်လိုသားကောင်ဖြစ်တဲ့သူဖြစ်လေတဲ့ကိုဆင်းတဲ့သူကဆင်းနဲ့ဂျပန်တွေရှိတုန်းကပျောက်ဆုံးခဲ့တဲ့ရွာရဲ့ကြည်နိုးဘွေရအငွေ့သက်တွေကပြန်လဲနိုးကြွလာတယ်။ဟုတ်ကဲ့ပို့။ဒါပေမဲ့အဲ့ဒီကြည်နိုးစရာကောင်းတဲ့ချင်းနေရဲ့နောက်မှာ၆ချားဘွေရဖိပဲတကူကလည်းရှိနေပြန်တယ်။ဗျာ။ဘိုးမင်းအောင်ပြောလိုက်တဲ့စကားကြောင့်မိလုံမေနားထောင်ရတဲ့ကာရတာတချို့ကအံ့ဩသွားပြီးတော့ငကူကားထက်ပေါ်ပြီးတော့စိတ်ဝင်စားသွားကြတယ်။ဘိုးမင်းအောင်ကလည်းချိန်လာတဲ့စောင်းညတညရဲ့အေးအေးတန်ကိုမီးလောင်ကအန်တုပြီးတော့ရေနေချမ်းပူပူလေးကိုမှောက်တော့တယ်။အဲ့နောက်သူ့ရဲ့အတွေ့အကြုံတွေကိုစတင်ပြီးတော့ပြောပြတယ်။အေးအဲ့နေ့ကကြုံငှက်ဖျားမိတာ။ဒီကိုလုံးကိုအညောင်းညာကိုက်ခဲနေပြီးတော့အညာဆောင်ချမ်းကြီးတွေမကဂုံနေအိတ်တွေနဲ့ပါပတ်ပြီးတော့ကိုင်းနေရတယ်။ဒီချိန်မှာကျုပ်တို့ရွာသားတယောက်ဖြစ်တဲ့တောင်းဖေဆိုတဲ့လူကကျုပ်စီကိုရောက်လာတယ်။ကိုကြီးမေအောင်ဘို့ကိုကြီးမေအောင်ဝင်လာခဲ့လေကွာတောင်းဖေတောင်းဖေကကျုပ်တို့ရွာထဲမှာကျုပ်ပြီးရင်ဒုတိယအတော်ဆုံးအမဲလိုက်သမားလို့ပြောလို့ရတယ်တောင်းဖေရဲ့အားသာချက်ကတာမန်လို့မပြစ်နိုင်အောင်ဝေးတဲ့ပြစ်မှတ်ကိုထိအောင်ပြစ်နိုင်တယ်သူကရန်ဝေးတဲ့နေရာကတားကောင်ကိုပြစ်တော့မယ်ဆိုရင်လက်ညှိုးထိတ်ကိုအရင်ဆုံးတရွေးဆွတ်တယ်ပြီးရင်အဲ့လက်ညှိုးကိုလေးပေါ်ထောင်ထားတယ်အဲ့ဒါကလေးဘက်ဘက်ကနေတိုက်လဲဆိုတာကိုသိအောင်လုပ်တာလက်ညှိုးထိတ်ကလေးပိုးပြီးအေးတဲ့ဘက်ကလေတိုက်တဲ့ဘက်ပြီးရင်တောင်းဖေကလေကဘလို့တိုက်တယ်ဘယ်ဘက်ကိုယူပြီးပြင်မြားကဘလို့သွားမယ်ဒါကိုတခါတည်းတွက်ချက်ပြီးတော့တေးချပြီးဆိုတာနဲ့ဒူးလေးရဲ့မောင်းနှံကိုဖြုတ်ချပစ်တယ်အဲ့ဒီချိန်မှာဒူးလေးမှာတက်ထားတဲ့မြားတန်ကချိန်ထားတဲ့ပြက်မစီကိုကွက်တီးသွားတယ်တောင်းဖေဆိုတဲ့ကောင်ကအဲ့လောက်ကိုတော်တာတောင်းဖေကအိမ်ဝင်ကိုရောက်ချင်မှကျုပ်ကမေးတယ်ဟာကိုကြီးမေအောင်နေမကောင်းဘူးလားအေးကွာငှက်ဖျားမိတယ်ထင်တယ်โอ้บลูมาพี่หาได้เปียกูจีไม่อยากมาตะค้ามามาพยาบ่บ่โหป่ะเลยกว่าจุตตะตะเนี่ยตะโกตะค้ามาตีแล้วมาพยาบ่บุดันเลยกูจีไม่อยากซิยอตอกพี่พี่ล่ะจุบ่าลงไปเอามะเลยตอกพี่พี่ละพัดอ้าเนี่ยงยกกองซิโกซ้าโดยอกเจ็บพี่รออลงกะลีลงมีตอกท่าเลยตีตะมอไอ้เพียงเนาะตัดตาต่อมาบ่าดันน่ะหนีบ่าวแม้งกะต้อโตมุล่ะဟုတ်တယ်ဗျဆင်ကောင်းတောင်ပတ်မှာဆက်တွေခြေရှုပ်နေတာအဲ့ဒါတော့ပြမလို့အဲ့ဒါကိုကြီးမင်းအောင်ကိုပါလာခေါ်တာဟုတ်လားကျုပ်တွေလိုက်ချင်နေဗျဒါပေမဲ့ငှက်ဖျားဆိုတော့ပေါ်ဆာလို့မရဘူးလေဟိုတလောကတောင်ဘိုးစိန်မောင်တယောက်ငှက်ဖျားဘိုးကအုံတော်တွေထိဝင်ပြီးတော့တေးသွားတယ်မဟုတ်လားဟုတ်တယ်ကိုကြီးမင်းအောင်မပေါ့နဲ့မပေါ့နဲ့ဗျကဲဒါဆိုကျုပ်သွားပြီဗျနောက်တစ်ခေါက်မှပဲကိုကြီးမင်းအောင်နဲ့တူတူတော့ပြကြမယ်အေးပါကွာအေးပါဒီလိုနဲ့ပဲတောင်းဖေတယောက်လဲတော်တိုးသွားတယ်။မိုးဆိုးတယောက်တော့ကတော့တယောက်ထဲတော်တိုးသွားတယ်ဆိုတာဖေဆန်းလိုက်မယ်။ဆန်းနာကအဲ့ဒီညမှာညာဘက်နာယီတန်းချောင်းဆက်ချက်တီးချင်တော့မှတော့ကျုပ်အိမ်သားကိုထားသွားတယ်။ဖြောင်းနိုင်မီလေးကင်ပြီးတော့သွားတာ။ကျုပ်အိမ်နဲ့အိမ်သားကနည်းနည်းတော့လှမ်းနေ။ဒီလိုနဲ့အိမ်သားလည်းရောက်ပြီးမကြဘူး။အိမ်သားထဲမှာတုံးတဲ့ရေပုံးတဲ့ကရေတွေဘောင်းမှန်တွေခတ်လာတယ်။တဖြည်းနဲ့အိမ်သားကပါလှုပ်လာတယ်ကျုပ်လဲငလင်လှုပ်တယ်တင်လို့အိမ်သားတွေကအမြန်ပြေးထွက်မှာပဲကျုပ်နာထဲမှာအတန်တစ်ခုကိုကြားလိုက်ရတယ်အဲ့ဒီတန်ကခြေထောက်ကြီးကြီးနဲ့မြင်ကြီးကိုစောင့်နေပြီးတော့ရှောက်လာတဲ့တန်ခြေပြောင်ကြီးနဲ့ဆိုတော့အတန်တွေကတပြေးပြန်းနဲ့ကိုနေတာကျုပ်လဲအဲ့ဒီတန်ကိုကြားလိုက်ရတော့စိတ်သိမ်းမွှန်းကြီးနဲ့ထားရုံမကဘူးအကြောပေါင်းတထောင်လောက်စိတ်တက်သွားတယ်လို့ခံစားလိုက်ရတယ်အတန်ကကျုပ်အနားကကြားတာကျုပ်လဲဖျောင်းနိုင်ပြီကိုအမြန်မှုတ်ပြီးတော့အိမ်သားထဲမှာပဲခဏတော့ငြိမ်ပြီးတော့ထိုင်နေတာခဏကြာတော့ကျွတ်ဝိုင်းရဲ့မြောက်ဘက်ကနေကြက်အော်တန်းကိုကြားလိုက်ရတယ်။အတန်းကလန့်ပြီးတော့တဲ့အော်တဲ့အတန်းပြီးတော့ခွေးရောင်တန်းတစ်ချက်ကိုကြားလိုက်ရတယ်။မဆိုတဲ့လောက်လေးကြားတဲ့အခါက
ခုနကခွေဦးတန်နေရောစက်တန်ရောပျောက်သွားတယ်။ဘာတမ်းမှမကြားရဘူး။ဒီတော့မှကြုတ်လေအိမ်သာတွေကထွက်လာတယ်။အဲ့နောက်မှာဘာချင်းလေးမှမထူတာနဲ့ကြုတ်လေအိမ်ရတဲ့ဝင်ပြီးတော့ပြန်အိမ်နေလိုက်တယ်။ဒါပေမဲ့ခြေတော်ကြီးကြီးနဲ့လမ်းလျှောက်တန်ကိုတော့ကြုတ်စိတ်ထဲမှာထိနေခဲ့တာ။နောက်တနေ့မိုးလင်းတော့ကြုတ်အတော်လေးကိုတက်တာလာတယ်။အဖျားမရှိတော့တယ်လို့လူကလည်းလမ်းနေတာ။ဒါနဲ့ကြုတ်လည်းဆုံးဖြတ်လိုက်တယ်။ဒီနေ့တော့တောင်းဖိပြောတဲ့စင်ကောင်းတောင်ဘက်ကဆက်တွေကိုတော့ပြစ်မယ်။ကြုတ်စိတ်ကူတော့မဆုံးသေးဘူး။ရွာလမ်းပေါ်မှာလူတွေကအေးအေးငုံနဲ့ဆူဆူညံညံဖြစ်တာနဲ့ကြုတ်လည်းသူ့အနားကိုသွားကြည့်တော့ကြုတ်ဖြင့်မျက်နှာတော့မသိရသေးဘူးဗျာ။အေးရနှလုံးချင်းမှာသွားကြည့်အား။ဘယ်ဟုတ်မလဲဗျာ။လမ်းတောက်လျှောက်မှာကြက်တွေခွေးတွေပလုံစီးနေတာပဲ။ကြက်ပိုင်ရှင်ခွေးပိုင်ရှင်တွေကလည်းငိုယိုနေကြတယ်။ငိုလဲငိုချင်စရာပဲလေဗျာကြက်တွေကမရှိရင်အကောင်20လောက်ရှိမယ်ခွေးတွေဆိုတာကလည်းနဲတာမှမဟုတ်တာသူစန္နာကကြက်တွေကကိုက်ဖက်စားခံထားတဲ့ပုံတွေဖြစ်နေပြီးတချို့ကြက်တွေဆိုရင်အသားတော်တော်များများမရှိတော့ဘူးခွေးတွေကလည်းအဲ့လိုပဲဘိုက်ပေါက်တဲ့ကောင်နဲ့ခေါင်းပြက်တဲ့ကောင်နဲ့ကိုယ်တစ်ပိုင်းမဲ့ကျန်တဲ့ကောင်နဲ့ရွာတန်းလုံးကလည်းတွေးဆက်တဲ့ကြီးပဲဒီချိန်မှာလူတစ်ယောက်ကကြုတ်အနာကိုပြေးလာတယ်ဟေးရွာထိပ်မှာခြေဟာအကြီးကြီးတွေရှိတယ်ဟင်ကျွတ်တို့လည်းလန့်သွားတာနဲ့ပြေးကြည့်တဲ့အခါမှာဟိုရောက်တော့ဟုတ်ပါဗျာခြေတော်ကြီးတွေမှာနည်းနည်းတော့မဟုတ်ဘူးလေပုံစံကတော့လူကြီးအတိုင်းပဲအီယာမကြီးတွေကိုဖြစ်နေတာဒီချိန်မှာတချို့ကလည်းရွာကိုဘလို့ဝင်စီတာရွာတွေကကြက်တွေခိုးတွေကိုဒီဘလူးကြီးကဝင်စားတာဘာညာနဲ့ပြောနေတယ်ဒီတော့မှကျုပ်တတိယသွားတယ်ချက်ချင်းပဲကျုပ်အိမ်ကိုတန်းပြေးတယ်အင်းရောက်တော့ကျုပ်အိမ်သားနဲ့မလှမ်းမကန့်နေရနာမှာရွာထိပ်ကလည်းခြေရာကြီးတွေကိုတွေ့ရတယ်ကျုပ်ကအဲ့ရနိုးချင်းမှာအိနာထသွားတဲ့အချင်းမရှိဘူးပြီးတော့အိယာနိုရာနဲ့စူညံတန်တွေကြားလို့ဆိုပြီးအိမ်ရှိကိုထွက်ကြည့်တော့ကို့အိမ်နောက်ဘက်ကိုတောင်မရောက်သေးတော့ဒီချီယာတွေကိုခုမှတွေ့တာဘယ်ပြောကောင်းမလဲဗျာကျုပ်လည်းတကြီးအိမ်ကိုတန်းပြေးတာဟိုရောက်တော့လူတော်တော်ဆုံးနေပြီအစည်းဝေးလုပ်နေကြပြီတကြီးရေပြုတ်တကြီးဟာမင်းအောင်နေကောင်းပြီလားလာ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 ဟုတ်ကဲ့တကြီးဒါနဲ့လေကျုပ်အိမ်နောက်မှာချီယာကြီးကြီးတွေဗျာဟုတ်တယ်ကျွတ်တို့လေအခုအဲ့ဒီကိစ္စကိုတိုင်မင်းနေတာအေယာမချီယာကြီးတွေကရွာပြင်ဘက်မှာရောရွာထဲမှာရောရှိနေတာကြီးရတာကျွတ်တို့ရွာကိုမကောင်းဆိုးဝါးတကောင်ပက်လျှောက်သွားတယ်ပုံပဲဗျာဒါနဲ့တကြီးညကဘသူတွေကင်းကြတာလဲသူတို့ကရောအဲ့ဒီချီယာပိုင်ရှင်ကိုမတွေ့ရဘူးလားတန်ချောင်းခောက်တန်တွေလည်းဘာမှမကြားဘူးလေအင်းပြောရင်တော့မောင်မင်းအောင်ရောမှာမဟုတ်ဘူးကွယ်ညကရွာကိုကင်းဆောင်တာဒါရင်တော့အဖွဲပဲသူတို့ကကျွတ်တို့ရွာရဲ့လှုပ်အားကိုရတဲ့ကောင်တွေဆိုတာမောင်မင်းအောင်လည်းသိပဲဟုတ်တယ်လေတကြီးဘာဖြစ်လို့လဲအေးမနေ့ညကတာရင်တို့တစ်ဖွဲ့လုံးအိပ်ပြောသွားတဲ့ညကဖြစ်ဖြစ်တွေကိုဘာဆိုဘာမှမသိလိုက်ဘူးတဲ့ဗျာတာရင်တို့ကအိပ်ပြောသွားတယ်ဟုတ်လားတကြီးဟုတ်တယ်အခုဒီမနေ့သူတို့ရဲ့ညံဖြစ်မှုကြောင့်အခုလိုဖြစ်တယ်ဆိုပြီးထက်လန်းစရာတွေကိုလိုက်ရှာဖို့ထွက်သွားပြီဩချီယာကြီးတွေနဲ့တင်အတော်ကြီးနေတာတကြီးတော်ရုံအထလန်းဆရာတော်နိုင်မထင်မို့ဗျဟုတ်တယ်ကျွတ်တို့လည်းဒါပဲတိုင်ပတ်နေကြတာဒီညကိုလည်းဘသူမှကင်းမဆောင်ရတော့ဘူးတာရင်တို့အဖွဲ့အထလန်းဆရာကြီးနဲ့တူတူအမြန်ဆုံးပြန်ရောက်ပါစေလို့ပဲဆုတောင်းရတာပေါ့ကွာအဲ့ဒီညရောက်တဲ့ချိန်ထိအထလန်းဆရာကိုတွားခေါ်တဲ့တာရင်တို့အဖွဲ့ကရောက်မလာသေးဘူးကျွတ်တို့တရားလုံးလည်းနေ့နေ့ကလေးကတိတ်ဆိတ်နေတော့လူမပြောနဲ့ခိုးတွေတောင်အမိကုတ်ပြီးနေနေရတယ်နွားတွေကလည်းနှာတမမုံနဲ့ဖြစ်တယ်ရွာထိပ်ကကင်းထဲမှာကကျုပ်ရဲ့တခြားကလာသား၅ယောက်ရဲ့ကြောက်ကြောက်လလန်နဲ့ကင်းဆောင်ပေးနေရတာလက်ထဲမှာလည်းဒုတ်တွေဓာရီအစုံပဲရွာထဲကလူတွေကိုလည်းတကြီးကနုံနုံကြကြနေဖို့အတွက်အကြောင်းရှိရင်တန်းချောင်းခောက်တဲ့ခါမှာအချိန်မဆိုင်မဲ့ရဲရလက်နဲ့ဆွဲကင်ပြီးတက်မှတ်ထားတဲ့နေရာကိုရောက်လာဖို့အတွက်စရီကိုကြိုးပြီးတော့မှာကြတယ်ကျုပ်တို့လည်းကင်းထဲမှာဂျင်းတုပ်လေးစားလိုက်ရေနွေးလေးတောက်လိုက်လုပ်တဲ့အချိန်မှာကင်းထဲတစ်ခုလုံးတုန်ခါလာတယ်နားထဲမှာလည်းတပြဲပြဲနဲ့ချက်တော့ကြီးကြီးနဲ့လမ်းလျှောက်တန်းကိုကြားလိုက်ရတယ်။ကျုပ်ကောင်တွေကကြောက်ကြောက်လန့်လန့်နဲ့ဓာတ်တွေထုတ်တွေဆွဲခိုင်းနေ။ခြေတန်ကြီးကတဖြည်းဖြည်းနဲ့ရွာစီယိုနောက်ကိုကလာတော့ကျုပ်လည်းအချိန်ဆွဲမနေပဲဘေးနားမှာရှိတဲ့တန်ချောင်းကိုအဆက်မပြတ်တီးတယ်။ဒီချိန်မှာရွာသားတွေအကုန်လုံးမိတို့တွေကိုစီနေလက်ထဲမှာလဲဓာတ်ပစိန်တွေကင်ပြီးကျုပ်တို့ကင်းနေတာကိုရောက်လာတယ်။အဲ့ဒီချိန်ကျတော့စောစောကခြေတန်ကြီးတွေကိုမကြားရတော့ဘူး။ခဏကြာတော့ပြုတ်တကြီးကျုပ်သားတယ်မဗျ။ตาเรเน่ฮิซีโอตะกาอ мян ภွင့်ไปไล่ซันตะจีกาอ้ายาวันตาไหนပြောတာအဲ့ဒါနိုင်ကြုတ်လေရွာซีโอตะกาကိုဖွင့်ပေးတယ်ซีโอပြင်မှာตาเรရဲ့သူ့တပြည့်၃ယောက်ရဲ့ဝိဖြူစင်ကြဝတ်ထားတဲ့ထက်လန်းဆရာကြီးတယောက်ကိုတွေ့ရတယ်ตาเรเน่သူ့တပြည့်တွေက
ရွာတွေကိုဝင်လာတဲ့အချိန်ထက်လန်းဆရာကြီးကမဝင်သေးဘဲနဲ့စီယိုပြင်ဘက်ကနေဟိုကြီးတကြီးလှုပ်တယ်။ခဏကြာတော့မှဆရာကြီးကရွာတွေကိုဝင်လာတယ်။အဲ့ဒီထက်လန်းဆရာကြီးကအသက်80လောက်ရှိပြီလို့ထင်တယ်။ဒါပေမဲ့သူ့ရဲ့လှုပ်ရှားဟန်မှုရာတွေကတော့တွက်လက်ဖြက်လက်နေတာ။အသက်ကြီးတယ်လို့တော့မထင်ရဘူး။တကြီးကဆရာကြီးကိုသူ့အိမ်ကိုအရင်ခေါ်သွားတယ်။ရောက်တာနဲ့တကြီးကအကျိုးကြောင့်ပြောဖို့လှုပ်တဲ့ချိန်ဆရာကြီးကလက်ကပြပြီးတော့စကားစားတယ်။ကိစ္စတွေအကုန်လုံးကိုကျုပ်အားလုံးသိပြီ။ဒါဆိုကျုပ်တို့ကိုကဲပြီးပါဆရာကြီးရဲ့အကူပါလေဗျာ။ရတယ်။ကျုပ်က900တာသမီတွေအကုန်လုံးကိုဘေးမတည်ရမခောင်းကိုကြီးဆောင်းဆောင်ပေးနေတဲ့သူဒီအတွက်စိတ်သာချဟုတ်ပြီလား။ကဲလေလို့စေ။ကျုပ်ဖျားဝေးပြပြီးတော့ပတိစိတ်လိုက်အောင်မေ။ဟုတ်ဟုတ်ကဲ့။အော်ဒါနဲ့ဒီရွာကတတိရှိတဲ့လူတယောက်လောက်ကျုပ်ကိုခေါ်ထားပေး။ဟုတ်ကဲ့။စိတ်ချပါဆရာကြီးခေါ်ထားပေးပါမယ်တကြီးနဲ့တူကျုပ်တို့ရော်တာတွေပါနည်းနည်းတော့ကြောင်တောင်ဖြစ်သွားတယ်ထိတ်လက်ထိတ်လက်နေကြတယ်တကြီးကပတိစိတ်နေတဲ့ချိန်မှာဆရာကြီးကိုသွားမနှောက်ရှက်ဖို့ပြောတယ်ဆရာကြီးကမကောင်းဆိုးဝါးကရွာတွေကိုဝင်လာပြီးတောင်းကြရင်ဘယ်လိုလုပ်မလဲလို့သူတို့ကမေးတော့ခဏကြာတော့တကြီးကကျုပ်ကိုလှည့်ပြီးတော့မေးတယ်မောင်မေအောင်ဆရာကြီးကတတိရှိတဲ့လူတယောက်လိုချင်နေတဲ့ကြည့်ရတာချင်းတွေကတော့မဟန်တော့ဘူးကျုပ်တို့ရော်အတွက်မင်းကူညီပေးနိုင်မလားဟာရပါတယ်ဗျာကျုပ်ကူညီပေးပါမယ်စိတ်ချပါဒါဆိုဟန်ကြပြီကျေးဇူးတင်ပါတယ်ကွယ်ရပါတယ်တကြီးအားကျုပ်တို့ရွာအတွက်ပဲဥစ္စာဒီလိုနဲ့ကျုပ်လည်းဆရာကြီးနားမှာပဲထိုင်နေပေးတယ်တခုခုလိုအပ်ရင်အစင်းသင်းဖြစ်အောင်ထိုင်နေတာတခြားလူတွေကမအိပ်ပဲနဲ့ဝိုင်းထဲမှာဒုတ်သားတွေကင်ပြီးတော့အသင်ဖြစ်အောင်နေကြတယ်ကျုပ်တို့ရွာကိုဒီဆရာကြီးရောက်လာစကလေးကဘာခြေတန်းမှမကြားရဘူးခွေးတွေကလည်းအမိကုတ်နေရကနေဝင်းနေရကနေထွက်လာပြီးရွာလမ်းထဲမှာရှောက်သွားနေကြတယ်ကျုပ်တို့လည်းအံ့ဩသွားတယ်။ဘယ်ဟုတ်မလဲဗျ။နောက်မှသိလိုက်ရတာကဆရာကြီးကကျုပ်တို့ရွာအတွက်ဂါထာရွတ်ပြီးတော့စီကြပေးထားတာ။အဲဒါကြောင့်မကောင်းဆိုးဝါးကလည်းရွာအနာတော်မကက်ရဲဘူး။ဒီလိုနဲ့ညသက်ကောင်ရန်ချိန်ချမှဆရာကြီးကပတိစိတ်တာကိုရက်တယ်။ပြီးတော့ကျုပ်ကိုမေးတယ်။မောင်ရဲ့နာမည်ကဘာတူလဲ။ကျုပ်နာမည်ကမင်းအောင်ပါဆရာကြီး။အေးမောင်ရင်ကနာနာဘဝတွေကိုများကြောက်တလား။ကြောက်တာတော့ကြောက်ပါလေဆရာကြီး။ဒါပေမဲ့ရွာကိုကာကွယ်ဖို့အတွက်ဆိုရင်တော့ဘလို့အန်ရမျိုးကိုမဆိုရင်ဆိုင်ဝင်ပါလေ။အေးကောင်းပြီ။အခုလူလူရုပ်ရောင်မှာမြင်နေရတဲ့ခြေရတွေကနှစ်ချို့နေပြီဖြစ်တဲ့တပတ်ကြီးရဲ့ခြေရတွေပဲ။ဟင်ဗျာ။ကျုပ်ရောနေကလူတွေရောအိမ်ရောက်မှာကင်းဆောင်နေသူတွေရောအကုန်လုံးလန့်သွားတယ်။အဲ့ဒီတပတ်ကြီးကဘာကြောင့်လာလဲဆိုတာကိုတော့ကျုပ်မသိဘူး။ဒါပေမဲ့ကြာလိုက်ရင်တော့တရွာလုံးဒုက္ခရောက်သွားနိုင်တယ်။ဒါဆိုကျုပ်တို့ရွာကိုကဲပေးပါအောင်ဆရာကြီးကဲပေးပါမယ်ကျုပ်လည်းဒီအတွက်ရောက်လာတာအရင်ဆုံးလို့ရမှာကတပတ်ကြီးကဒီရွာကိုဘာလာလုပ်တယ်ဆိုတာသိရအောင်အရင်လုပ်ရမယ်အဲ့ဒီအတွက်နန္နာဘဝပရလောကသားတွေရဲ့အရှင်သခင်မှဖြစ်တဲ့မဖဲဘဝကိုကိုင်တောင်းရမယ်ဗျာဟုတ်တယ်ကျုပ်ကအထက်လမ်းစဉ်ကိုလိုက်နေတယ်သူဆိုတော့မဖဲဘဝကိုကိုယ်တိုင်တွတ်တွေ့ဖို့ကမသင့်တော့ဘူးဒါတော့ဒီကမောင်မင်းအောင်ကမဖဲဘဝစီကိုတွတ်ရမယ်ဗျာမဖဲဝါကြီးကကျုပ်ကိုတက်စားပြင်ဘယ်လိုလုပ်မလဲဆရာကြီးမဖဲဝါကအရင်လိုမစိုးမမိုက်တော့ဘူးကွာကမ္မစိတ်ထိကလည်းမြင့်သွားပြီပြီးတော့မောင်မင်းအောင်ကလူကိုယ်တိုင်မတော်ရဘူးလေဝိညာဉ်ပဲတော်ရမှာဟင်ဝိညာဉ်ပဲတော်ရမှာဟုတ်လားဟုတ်တယ်မဖဲဝါကမောင်ရင်ကိုဘာမှမလုပ်စရာဘူးလို့ကျုပ်အာမခံနေကဘလို့လဲမောင်ရင်ကျုပ်ကိုကူညီမလားဆရာကြီးကအာမခံပေးနေတော့ကျုပ်လည်းကူညီပေးဖို့အတွက်ဆုံးဖြတ်လိုက်တယ်ဟုတ်ကဲ့ကိုညီပေးပါမယ်။ကဲဒါဆိုရင်တော့အရင်ဆုံးဖះကိုဦးချပြီးရင်ဒီမှာလာလဲနေ။ကျုပ်လည်းဖះဦးချပြီးတာနဲ့ဆရာကြီးနားမှာလှည့်ချလိုက်တယ်။ဆရာကြီးကအရင်ဆုံးကျုပ်နဲ့အနီးပတ်ဝန်းကျင်ကိုပရိရိပပြန်းနေ။ပြီးတော့ကျုပ်လက်မှာပြည့်ကျူတွေကိုချီတယ်။အဲ့ဒီပြည့်ကျူကကျုပ်ရဲ့အရက်အတိုင်းထွားနဲ့ကွတ်တီရအောင်ယူထားတာ။ဆရာကြီးကပါဇက်ကနေလဲဂါထာတွေရွတ်တယ်။ခဏကြာတော့ဆရာကြီးကအမွေးတန်တတိုင်းထုတ်ပြီးတော့ထုံးနေ။ကျုပ်မျက်နှာဘောကိုလည်းပေါ်ဝါလေးတစ်ထည်အုပ်တယ်။ပေါ်ဝါကနေတခါမှမရဘူးတဲ့အန်တသိန်းကိုရတယ်။အမွေးတိုင်ကထွက်တဲ့အနှံ့ကိုလည်းတစ်ချက်ချက်ရတယ်။အဲ့ဒီအချိန်မှာဆရာကြီးကကျုပ်တခါမှမကြဘူးတဲ့ကာရာကိုအဆက်မပြတ်ရွတ်တာ။ခဏကြာတော့ကျုပ်အိပ်ပြောသွားတယ်။မောင်ရင်မောင်ရင်ကျုပ်ကိုခေါ်တန်းကြလို့ကျုပ်ငုတ်တုတ်ထထိုင်နေကျုပ်လန့်သွားတယ်။ဘာလို့ဆိုကျုပ်ကသာထိုင်နေတာကျုပ်ရဲ့ခန္ဓာကြီးကတောင်းတကြီးလှန်နေတာ။ဆရာကြီးကကျုပ်ကိုကြည့်တယ်။မောင်ရင်အခုမောင်ရင်ကဝိညာဉ်ထွက်သွားတာ။ဆရာကြီးအဲ့လိုပြောမှကျုပ်လည်းသဘောပေါက်သွားတယ်။ကျုပ်ရဲ့ခန္ဓာကိုယ်ကြီးကတောင်းတောင်းကြီးလှဲနေပြီးကျုပ်ရဲ့ဝိညာဉ်ကငုတ်တုတ်ထားနေတာ။မောင်ရင်
အရင်ဆုံးသင်္ကြန်တစ်ခုကိုတွားလိုက်ပါကျန်တာကျုပ်ပြောပြမယ်ဟုတ်ကဲ့ဆရာကြီးဒါနဲ့ကျုပ်လည်းရေးဆုံးပြီးတော့သင်္ကြန်ဘက်ကိုတွားတယ်ဒါနဲ့ပြောရအောင်မယ်ကျုပ်ရဲ့ခန္ဓာကိုယ်ရဲ့လက်မှာကြီးထားတဲ့ပေကျိုးလေးကကျုပ်ရဲ့ဝိညာဉ်တီးကိုပါလာတယ်ကျုပ်လည်းခမင်မြန်နဲ့သင်္ကြန်စီကိုပြေးလာတယ်ပြေးတယ်လားပြောတာဗျတကယ်တော့လေပေါ်ပဲတွားနေရတာမြေကြီးနဲ့ကိုမထိဘူးကျုပ်ကိုမြင်လို့လားမသိဘူးခွေးတွေကလည်းထောက်ဦးတယ်ဒီလိုနဲ့ရွာအပြင်ကသင်္ကြန်လေးကိုရောက်တဲ့အခါကျုံနာထဲမှာအတန်တမျိုးကိုကြားရရတယ်။မောင်မေအောင်မဖဲဝါကိုရိုးရိုးတေးဖိတ်ခေါ်ကြွယ်ဆရာကြီးရဲ့တန်းကျုပ်သေးချာကြားနေရတယ်။ဒါပေမဲ့ဆရာကြီးကိုတော့မမြင်ရဘူး။ဒီလိုနဲ့ဆရာကြီးရှိတာတိုင်မေးတဲ့တိုင်ကျုပ်လည်းလိုက်ဆိုပြီးတော့မဖဲဝါကိုပင်နေ။မကြပါဘူးဗျာ။ခွေးတွေအားရပါရဦးလာတယ်။ကျုပ်လည်းအတော်ကိုကြောင်နေပြီ။တင်းငယ်ထဲမှာကျုပ်တယောက်တည်းရှိတာ။ခဏကြာတော့မိန်းမကြီးတယောက်တန်းကိုကြားနေရတယ်။နေနုရွာကကောင်းတကောင်းကစင်ကောင်းတောင်ကတပတ်ကြီးရဲ့ယတနာတွေကိုခိုးယူသွားတာလေတပတ်ကြီးကငါ့ကိုလာပြီးတိုင်နေနေနုရွာကိုထက်လန်းဆရာကြီးတယောက်ရောက်လာတာဒီလိုငါ့ကိုမလာတော့တာပြီးတော့အဲ့ဒီကောင်းယတနာတွေကိုလာယူတဲ့ချိန်မှာတပတ်ကြီးမသိလိုက်လို့သိရင်နေရာတင်တင်နေလောက်ပြီးကျုံနာထဲမှာကြားနေရတာဒါပေမဲ့ဘာအရေးရောမှမတွေ့ရဘူးဒါနဲ့ကျုပ်လည်းကြောက်ကြောက်လန့်လန့်နဲ့ပြန်ပြောတယ်ဟုတ်ကဲ့ပါဒါဆိုကျုပ်တို့ကဘယ်လိုများလှုပ်ပေးရမှာလဲအဲ့ဒီယူသွားတဲ့ကောင်ကိုယတနာတွေကိုသူ့နေရာသို့ပြန်ထားခိုင်းအဲ့ဒီယတနာတွေကိုနောင်ပွင့်မဲ့ဖះမှာလှုပ်ဖို့အတွက်တပတ်ကြီးကစောင့်ရှောက်နေရတာဒါကိုယူသွားတယ်ဆိုတော့သူ့လည်းစိတ်လိုတာပဲလေ။အော်ဟုတ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဗျာ။တင်းချိုင်းရှင်မမဖဲဝါ။မဲ့ဖညာကြရင်တော့အရှင်မအတွက်ခေါ်စာပြစ်ပေးပါမယ်။ခဏကြာတော့ကျုံမျက်နှာအေးကနေဖြစ်သွားတယ်။ဘယ်ဟုတ်မလဲ။ဆရာကြီးကကျုံမျက်နှာကိုပရိရည်နဲ့တောက်လိုက်တာ။အဲ့ဒါနဲ့ကျုပ်လည်းထားထိုင်ပြီးတော့ခဏကိုယ်ကိုလိုက်ဆန်းကြည့်တော့ဒီတခါတော့ကိုခန္ဓာနဲ့ဝိညာဉ်ကတတွဲတယ်ဖြစ်သွားပြီ။ဘယ်လိုလဲမောင်မေအောင်အခြေအနေအကုန်သိခဲ့ရပြီလား။ဟုတ်ကဲ့ဆရာကြီးသိခဲ့ပြီ။အေးဒါဆိုခဏနားလိုက်အောင်ဝိညာဉ်ထုတ်တယ်ဆိုတာအင်မတန်မှအာဟင်ကုန်ခန္ဓာခဏတစ်ဖြုတ်အိပ်လိုက်အောင်။ဟုတ်ကဲ့ဆရာကြီးဒါနဲ့ဆရာကြီးကမအိပ်ဘူးလား။ဆရာကြီးကကျုပ်ကိုတစ်ချက်ပြုံးပြတယ်။ကျုပ်တို့တွေမကြခင်မှာတဝါကြီးအိပ်ရတော့မှာပါ။ဆရာကြီးကအဲ့ဒါပဲပြောပြီးတော့ဖျားစင်ဘက်ကိုလှည့်ပြီးပတိစိတ်ပြန်နေကျုပ်လည်းအဲ့ညာကတကြီးအိမ်မှာပဲအိပ်ပြောသွားတယ်မနဲ့မောလင်းတော့တကြီးအိမ်ရှိမှလူတွေဆုံနေပြီအားလုံးရဲ့ရှိမှတော့တောင်းအဖေဆိုတဲ့ကောင်ကမျက်နှာငယ်လေးနဲ့ကြုံကြုံလေးထိုင်နေတယ်သူရှိမှလည်းပစိုးနဲ့ထုတ်ထားတဲ့အထုပ်လေးတစ်ထုပ်ရှိတယ်ဒါနဲ့ကျုပ်လည်းမျက်နှာလေးပါလေးတပီးအိမ်ရှိကိုထွက်လာတယ်ဒီချိန်မှာဆရာကြီးကစကားစားတယ်မောင်မင်းအောင်အဓိကတရားခံကဒီတငယ်ပဲကွာဟဲ့ကောင်တောင်းဖေမင်းကဟိုတပတ်ကြီးရှိတဲ့ကိုတွေကယန္တာတွေယူလာတာလားဟုတ်တယ်ကိုကြီးမင်းအောင်မင်းကွာမင်းလှုပ်လိုက်တာရွာလုံးကျတေးမဲ့ကိစ္စကွာကျုပ်လည်းတမင်တကာလှုပ်တာမဟုတ်ပါဘူးဗျာကိုတွေဝင်ကြည့်ရင်နဲ့တွေ့လို့ယူလာခဲ့မိတာဒီချိန်မှာဆရာကြီးကဝင်ပြောတယ်ကဲရှိစီတော့ရှိစီတော့လောလောဆယ်ဒီယန္တာတွေကိုသွားပြန်ထားဖို့လုပ်ရမယ်မောင်တောင်းဖေယူလာတာဆိုတော့မောင်တောင်းဖေကပဲကိုတိုင်သွားပြန်ထားအဖေါ်လိုက်ပုပုကတော့မောင်မယောင်ကိုပဲကျုပ်ကအကူညီတောင်းနေတယ်။ဟုတ်ကဲ့ဆရာကြီးရပါတယ်ဗျာ။ကျုပ်လိုက်သွားပါမယ်။ကဲဒါဆိုအချိန်မလေးငယ်သွားကြမယ်။ငါပြောပြီးဆက်သုံးပြီးအုံဒီနှလုံးနဲ့ဖျောင်းနိုင်အမွှေးထံနေပါတပါးလေးယူခဲ့ပါ။ဒီလိုနဲ့ကျုပ်ရဲ့ဆရာကြီးရဲ့တောင်းဖေရဲ့၃ယောက်စင်ကောင်းတောင်ဘက်ကိုသွားကြတယ်။စင်ကောင်းတောင်ရှိတဲ့ကိုကြီးတခုရှေ့ရောက်တာနဲ့ဆရာကြီးကကြောက်ပြားတစ်ချက်ပေါ်မှာငါပြောသေးဆယ်ပြီးကိုဆင်းနေ။အဲ့ဒီဘောကမှအုံဒီတလုံးထက်တင်နေ။ပြည်ရနဲ့ပြောင်းနိုင်တဲ့အမွေတန်တွေထုံးနေပြီးတော့ဆရာကြီးကပထမပုံကိုကြီးတွေကိုပင်ဖိတ်တယ်အဓိကကတောင်းဖေကယန္တာတွေကိုသူ့ယူလာတဲ့နေရာမှာပြန်ထားပေးတဲ့အခါကုထဲမှာရှိတဲ့တပတ်ကြီးရဲ့အနေရမကြရအောင်လှုပ်ဆောင်ပေးတာပြီးတော့ဆရာကြီးကကြံနေတဲ့ငပြောပြီးနဲ့အုံတဲ့ဘွဲကိုပေါ်တဲ့ဘွဲပြင်းနေအဲ့ဒါကမဖဲဝါအတွက်မဖဲဝါကိုလည်းပင်ဖိတ်ပြီးတပတ်ကြီးကိုထိန်းထားပေးဖို့အကူအညီတောင်းရတယ်ကဲမောင်တောင်းဖေတော့ယန္တာတွေကိုယူလာတဲ့နေရာမှာသွားပြန်ထားပေးလိုက်ပါဟုတ်ကဲ့ဆရာကြီးအောက်ဖေကတော်တော်ကြီးကြီးကြောက်နေတော့ကျုပ်လေးကိုယ်တည်းထိလိုက်ဝင်ပေးတယ်ကိုကြီးကအတောက်ကိုကျဲတယ်ကြောက်ဆက်ပန်းဆွဲတွေနဲ့လှနေရောကိုကြီးရဲ့အတွင်းမိုက်တနေရာရောက်တော့မောင်မင်းနေတာနဲ့ကျုပ်တို့လည်းအသင်းပါလာတဲ့ဝက်ဆာကိုရေနံစီမီးဆွတ်ပြီးပတ်ထားတဲ့ဒုတ်တွေကိုမထွန်းနဲ့ဒီလိုနဲ့ဆက်သွားနေရင်လည်းကျင်းပေါက်ကြီးတခုကိုတွေ့ရပြန်တယ်အဲ့ဒီကျင်းပေါက်ထဲမှာရွှေငွေယန္တာတွေလက်လက်ကိုထားနေတယ်ကျုပ်လည်းကင်ထားတဲ့မိတို့ရဲ့လင်းအောင်နဲ့မြင်ရတာတောင်းဖေကအဲ့တော့မှသူယူလာတဲ့ယန္တနာတွေကိုဂျင်းမောက်ထဲကိုတုံးချတယ်
ဒီချိန်မှာကျင်းမောက်ထဲမှာတပတ်ကြီးကငုတ်ထုတ်ထိုင်ပြီးတော့ကျုပ်တို့ကိုကြည့်နေရတွေ့ရတယ်။ထိုင်နေတာတော့မှအကောင်ကြီးကနေတာမဟုတ်ဘူး။မျိုးလုံးကြီးတွေကပြုတ်ထွက်နေပြီးတော့အချီကြီးတွေအဲ့ဒီတပတ်ကသူ့ပစ္စည်းကြီးကိုဟားလိုက်တဲ့ခါမှာသူ့ပစ္စည်းတွေကအဆွဲတွေကိုမြင်လိုက်ရတာ။ဒါနဲ့ကျုပ်လည်းတောင်းဖေကိုခေါ်ပြီးအော်ပြီးတော့ခက်တုတ်တုတ်လေးအပြင်ကိုပြန်ထွက်လာတယ်။ကိုပြင်ကိုရောက်တော့ဆရာကြီးကကျုပ်တို့ကိုပြုံးမိကြည့်နေတယ်။ပြီးတော့ဆရာကြီးကပြောတယ်။ကဲအခုချိန်ကစပြီးတော့မောင်ရင်တို့ရွာလေးအေးချမ်းသွားပြီ။ကျုပ်လည်း9ရက်သားသမီးတွေကိုကယ်တင်ဖို့အတွက်ခီးဆက်ရအောင်မယ်။ဟင်ဆရာကြီးကကျုပ်တို့ရွာကိုပြန်မလိုက်တော့ဘူးလား။မလိုက်တော့ပါဘူးကွယ်။ဒီကနေပဲသွားတော့မယ်။ဟုတ်ကဲ့ဆရာကြီး။ကျုပ်တို့ရွာကိုကယ်တင်ပေးလို့ကျေးဇူးတင်ပါတယ်။ရပါလေကွယ်။ဒီကိစ္စကမောင်မင်းအောင်ကျေးဇူးကြောင့်လဲပါတယ်ကွယ်ကဲကဲကျုပ်သွားပြီ။ဒါနဲ့ကျုပ်တို့လည်းဆရာကြီးကိုနှုတ်ဆက်ပြီးရွာကိုပြန်လာတယ်။သူတို့ရွာကိုလည်းရောက်ရောရွာသားတွေကပျော်ရွှင်နေပြီ။နေ့နေ့ဆောင်းလောက်ကြတော့ဆန်ဆယ်ပြီးနဲ့ကြက်သားမဲသားဆက်ပြီးတက်လောက်ချက်ပြီးရွာပြင်မှာခေါ်စာပြပွဲကိုအားရပါရကြီးလုပ်ပေးလိုက်တယ်။အဲဒီနောက်ပိုင်းကစပြီးတော့သူတို့ရွာလေးမှာတပတ်ကြီးတောင်းညံမှုလုံးဝမရှိတော့ဘူး။ဘုံမယောင်ကအားကိုရွှင်နေအောင်စက်တိုက်ပြောပြီးတဲ့နောက်ရင်းနှီးချမ်းကိုဖိုးကနေနေအောင်မှုတော့တယ်။ပြီးတဲ့နောက်ပြောင်မှုဘက်ဆက်လက်ကြီးကိုဖွာတယ်။ကပ်ပလိုလက်ကြောက်တို့ဂျပန်ကုန်းမတ်ကိုသွားကျင်လားဟာမသွားတော့ဘူးဗျာကြောက်တယ်ကြောက်တယ်ကြောက်တော့လဲကြောက်ကြလန့်နဲ့ခေါင်းကြီးရမ်းပြီးတော့ပြန်ဖြေလိုက်ပုံကရဲစရာကောင်းနေတာကြောင့်ဘုံမင်းရောင်နဲ့တကွာအနည်းရှိလူတွေအားလုံးရေမောလိုက်ကြတယ်အဲ့နောက်အချိန်ကလည်းအတော်လင်းနေပြီဖြစ်တာကြောင့်ဘုံမင်းရောင်ကိုနှုတ်ဆက်ပြီးလူစုခွဲကမိမိတို့အိမ်ကိုကိုစီပြန်သွားကြတယ်ဒီမှာနေမဲ့ကျွန်တော်တင်ဆက်ပေးခဲ့တဲ့ပရာလောကဇလံပြီးဆုံးပါပြီနားထောင်သူချစ်ပရိသတ်များလည်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံတော်မူကြပါစေလို့ဆုတောင်းမြတ်တာပို့တာလိုက်ပါရခင်ဗျာမင်္ဂလာပါခင်ဗျာမော့အစီအစဉ်လေးကနေပြန်လဲကြိုဆိုလိုက်ပါရဒီညတင်ဆက်ပေးမယ့်ပရလောကဇာလံကတော့စာရေးသူကိုကိုထွေးနှင့်ပလဲရဲ့ပြရစေဖော်တဲ့ညာဆိုရယ်ပရလောကဇာလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်လာပြီးညမှာလာမင်းဆန္ဒရဲ့လင်းရောင်ကကဘာမေတခွင်းကိုသူ့ရဲ့အလင်းနဲ့ဖြန့်ကျက်ပေးဆန်းနေတယ်လာရောင်ရဲ့လင်းရောင်ကချောင်းရည်ပြင်းနဲ့ထိတွေ့တဲ့အခါမှာကြည်လေးလေးအလင်းရောင်တွေထွက်ပေါ်လာပြီးတော့အယံကိုကြည့်ကောင်းတယ်။ဒီချိန်မှာတရားဘုရားကနေရှန့်ကြီးတန်တစ်ခုထွက်ပေါ်လာတယ်။မတရားဘူး။လောကကြီးကလုံးဝမတရားဘူး။ငါကြတော့အယံချစ်ပါရဲ့နဲ့ချစ်ချင်းမြတ်တာအပြည့်အဝမရရှိဘူး။တိတ်ရက်ဆက်တဲ့ငင်းလျာအကုမဘာပြည့်ရှိလို့အခုလိုပြောရတာလဲကွာ။အကုငင်းလေးကိုချီရတာရင်ပတ်တွင်းကအပြည့်အောင်ချစ်နေချစ်တာပါ။ပြောရလိုက်တာငင်းလေးရာအခုအသားမေးလို့မချစ်နိုင်ဘူးဟုတ်လားအဲ့လိုရှာကြည့်တဲ့ငငယ်ရေရွငိုရင်းနေတဲ့လူငယ်ကပညာပဲဖြစ်တယ်ပညာကဟာသားရွာကမုတ်ဆိုးမှနန်းပွင့်လာရဲ့တအိုးတရောတမီးလေးငိမ့်မဲ့သူအလိုတခုမှာအမမတင်ဆုံးတွေ့ခဲ့ပြီဒီချိန်ကလေးကငိမ့်မဲ့သူရဲ့မိန်းမတွေရဲ့အင်္ဂါရဲနဲ့ညီရှိတင်ရှိတတ်တဲ့အလှတွေနဲ့အလှတရားတွေကြည့်ပြီးဆွဲလန်းတက်မလို့ချစ်ခင်နှစ်သက်ကပိုးပန်းခဲ့တယ်။တခုတည်းသောညနေခင်းမှာတော့ဟာတရွာမှာရှိတဲ့အပြိုလေးတွေကသူတို့ရွာရှိမှရှိတဲ့အင်းထဲမှာတောက်သုံးရေခတ်ဖို့ထွက်လာတယ်။ဒီထဲမှာငိမ့်မဲ့သူလည်းပါတယ်။ငိမ့်မဲ့သူပါတာမြင်တော့ခြုံွယ်ကနေပိုးပန်းရန်အသင်းဆောင်နေတဲ့ပညာကဇရက်တောင်းပန်ကြုံနဲ့ကြောင်ကရင်မြတ်တွေ့တယ်လို့သူ့ရဲ့မရှိမရှိမဲ့မုတ်ဆက်လေးကိုပို့ပြီးတော့အပြိုတသက်ရှိရာကိုလှမ်းလာတယ်။ဟဲ့ငိမ့်မဲ့သူဟိုမှာညီကိုပိုးပန်းနေတဲ့မြို့ချောရွာကပညာမဟုတ်လားအဲ့တော့ဘာဖြစ်လဲဟဲ့ဘာဖြစ်မှာလဲညီကိုပိုးပန်းနေတာငါတို့ရှင်သူလွတ်လပ်စကားပြောလို့မရပဲနေမယ်ဒါကြောင့်ငါတို့သွားပြီနော်သွားဟေသွားအပြိုတစုနဲ့ပညာလမ်းမှာထိုက်တိုက်တွေ့တဲ့ခါပညာကရှယ်ရင်ရမ်းပြီးတော့ဦးကောင်းညွှန်ပြတယ်ဒီကမှအပြိုတစုကလက်ကိုပစနဲ့အုပ်လို့တခိရင်မောကအင်းရှိရာကိုသွားတယ်အပြိုတစုငိမ့်မဲ့သူကိုတယောက်နဲ့ထားခဲ့ရခြင်းကအကြောင်းရှိတယ်။ရေမခက်ခင်တည်းရလို့ပညာကဟာတရွာကိုသွားပြီးတော့လူပြိုခေါင်းဆောင်ရှိုင်းဝယ်လင်းကိုလက်ထုတ်ကထိုင်ရဝတ်တိုက်ပြီးတော့သူတို့ရွာကအချောလှလေးဖြစ်တဲ့ငိမ့်မဲ့သူနဲ့ရေခက်တဲ့ခါမှာနှစ်ယောက်နဲ့တွဲပြီးရန်ပြောဆိုခဲ့တယ်။ကိုကြီးရှိုင်းဝယ်လင်းစားပါတောက်ပါဗျာ။လူသေးရင်လည်းပြောပါထပ်မပေးမယ်။ရပါတယ်ငါညီရာဒီလောက်နဲ့တင်လုံလောက်ပြီးဧကန္တမှန်ဆန်းမင်းငါညီအကူညီလုံးနေပြီမဟုတ်လားဟဲ့ဟုတ်ပါတယ်ကိုရှိုင်းကိုရှိုင်းတို့ရွာကဒေါ်နန်းပွင့်လာရဲ့သမီးငိမ့်မဲ့သူကိုညီကမေတ္တာရှိနေတာအဲ့ဒါကိုရှိုင်းကကလာတာခေါင်းဆောင်လည်းဖြစ်ဒါမျိုးတွေကိစ္စမှာကိုရှိုင်းကပိုင်တော့
အကူကြီးတောင်းလာတာကိုကြီးဆိုင်ကျွန်တော်ကိုကူညီပါဗျာအေးဒါမျိုးကိစ္စတွေကတဘာဝပဲကွာတခုရှိတာကကိုကြီးလဲအခုချိန်ထိမဆုံးသေးဘူးထပါတော့လေထိုင်းရဲ့တာဝီပြင်နာနဲ့အကူပိုးပန်းနေတဲ့အပြိုကောင်းဆောင်မမုံကိုပြောပေးကြည့်မယ်ဟုတ်ကဲ့ပြောပေးပါကိုကြီးရအေးပါကွာပြောပေးမယ်အခုတော့မောင်းနေပြီပြန်ညမယ်အိုင်းနောက်မှာပညာကသူ့ရဲ့အမေစုဘူးတွေကမလာတဲ့ပတ်စံတွေထုတ်ပြီးတော့ထိုင်းရဲ့ကိုရှင်းပေးတယ်ပြီးတဲ့နောက်ပညာကကလာသားကောင်းဆောင်ရှိုင်းဝလင်ကိုနှုတ်ဆက်ပြီးတော့ထွက်ခွာသွားတယ်ဒီတူပဲကလာသားကောင်းဆောင်ရှိုင်းဝလင်ကခရီးပေးထားတဲ့တိုင်ပညာနဲ့ငိမ့်မဲ့သူနှစ်ယောက်တည်းတွေးဖို့ရာကိုညီဖို့သူပိုးပန်းနေတဲ့မမုံရင်ရှိရကိုတရင်တိုင်နဲ့ထွက်လာတယ်ရှိုင်းဝလင်နဲ့မမုံကငယ်စဉ်ကတည်းကတယောက်တည်းနဲ့တည်ရတဲ့တော့တချောင်းနဲ့တက်ခဲ့တာမလို့တန်ရောစဉ်ကြီးမာတယ်ဒါပေမဲ့ရှိုင်းဝလင်ကငယ်စဉ်ကတည်းကလူရုပ်တူဖြစ်ပြီးငယ်တဲ့ငယ်ချင်းဖြစ်တဲ့မမုံနဲ့စကားဆိုရင်လုံးဝနားမထောင်ဘူးတဆုတ်ထုတ်တဆောက်ကန်ဒီအကျင့်နဲ့ကြောင့်ပဲမမုံကရှိုင်းဝလင်ချစ်ခွင့်ပန်တဲ့ခါမှာဒီမှာရှိုင်းဝလင်နင်းကလေငါစကားဆိုဘယ်တော့မှနားမထောင်ဘူးငါကထိုင်းရင်မတောင်းနဲ့ဆိုရင်နင်းကတောက်တယ်ပြီးရင်အမဲမလိုက်နဲ့ပြောရင်နင်းကအမဲပြစ်ထွက်တယ်ငါရှိရောက်ရင်ရုံတဲ့ငယ်လေးမိုးကျွပြစ်လို့ကြောက်ရွံ့တဲ့ပုံစံနဲ့လာပြီးကြောက်ပြတယ်နေ့တနေ့ငါစကားနားထောင်ပြီးလိမ်မာတဲ့ခါမှာနင်းအတွက်ငါစဉ်းစားပေးမယ်ဘယ်လိုလဲအေးပါမမွန်ရနင်းမကြိုက်တာတွေကိုတိုက်နိုင်တယ်လို့ငါမလုံးမယောင်စူးစမ်းပြီးနေပါမယ်ဒါပေမဲ့ကလာသားကောင်းဆောင်ရှိုင်းဝင်လင်ကတော့သူ့ရဲ့အချင်းတိုင်းဘယ်ဘက်နားကဝင်ရင်ညာဘက်နားကပြန်ထွက်တယ်အခုလဲပညာနဲ့ငိမ့်မဲ့သူနှစ်ယောက်လည်းတွေ့ဖို့ရပြောပြဖို့အပြုတ်ခေါင်းဆောင်မုံမုံစီကိုရောက်လာခြင်းဖြစ်ပြီးမုံရဲ့အရှိကိုရောက်တော့လက်ဝါးနဲ့ပါးစပ်အုပ်ခါထိုင်းရဲ့အနံရလာနေမွဆောင်တုံမင်းစမ်းတတ်တယ်မလုပ်လို့မရဘူးမုံမုံခါသူ့စီလာလို့ထိုင်းရဲ့တောက်လာခဲ့ရင်နေရဲ့ဘိုက်ကောက်ဆွဲခံရမှာရှင်းဝင်နေသေးတယ်ကိုဟန်အသိမြင်ပြီးတော့ခြေလန်းစစ်စစ်နေပဲမုံမုံအိမ်ထဲကိုဝင်လာတယ်မုံမုံကြီးအေးမုံမုံဟဲ့မတားလေးစမခေါ်နေငါရှိတယ်နင်းဘာလာလုပ်တာလဲနင်းကိုအရေးတကြီးကိစ္စပြောဆန်ရှိလို့ဟာဟိုလေညိုကျိုးရွာကပညာကိုတိတယ်မဟုတ်လားဩဟိုမမမဲတူတူပဲမဲလေးနဲ့သူ့မှာဖြူတာဆိုလို့တွားပဲရှိတယ်ကောင်တယောက်လားအေးဟုတ်တယ်သူကငါတို့ရွာကဒေါ်လေးနန်းပွန့်လာရဲ့သမီးငိမ့်မဲ့သူကိုကြိုက်လို့တဲ့အဲ့ဒါမလက်ဖြန်ညနေရေကဆင်းရင်နင်းကပညာနဲ့ငိမ့်မဲ့သူနှစ်ယောက်ထဲတွေ့ရအောင်လို့အပြုတ်တစုကိုပြောပြရမယ်ကိုညီပါနော်မမောငါကိုအပူကက်ပုံထောင်းရင်တော့နင်းခုံးစင်ခဲ့ပြီမဟုတ်လားမှန်မှန်ဖြစ်နော်မဟုတ်ရင်နင်းငါအကြောင်းသိပါလေဟုတ်ပါလေဟာမမောနင်းအကြမ်းမြင်များရနေတာဟမ်ဘယ်လိုလုပ်ပြီးသိတာလဲဒါကလွယ်လွယ်လေးပါဟာနင်းကိုကြည့်တာနဲ့သိနေပြီနင်းပစိုးပြောင်းမြန်ဝတ်ထားကြတဲ့ကငါသိတယ်ပြီးတော့နင်းမျက်လုံးနေနေတယ်နင်းအရင်တက်ရှာတွက်အတော်ဖြစ်တယ်ပုံမှန်ဆိုရင်ညာဘက်ဒီမှာငါစီလာလေးမရှိဘူးဒီချက်တွေကျရင်တော့ထိုင်းရဲ့ခုံစင်တောက်ခဲ့တယ်ဆိုတာသိနိုင်နေငါပြောတယ်ဟုတ်တယ်မို့လားဟုတ်ပါတယ်မမွန်ရဘိုက်ကတော့ဆွဲမလိမ့်ပါနဲ့ဟာနင်းလက်တံပြောင်းမှငါသိပါတယ်အေးဒီတစ်ခါတော့ခွန်းထုတ်လိုက်မယ်အချိန်လည်းမနေတော့ဘူးနင်းပြန်တော့ဟုတ်မမွန်ဟုတ်ကိစ္စကိုကိုကြီးပါနော်သူများကျိုးဆောင်ကိုကျိုးအောင်ဆိုလာပဲတိတ်နာရေးနင်းတေးပြီးသားမမမွန်ရဲ့စကားတော့မဆုံးလိုက်ဘူးရှိုင်းဝင်လေခြေကုံတုတ်ပြီးတော့ခြံဝန်းပြင်ကိုပြေးထွက်သွားတယ်ဒီချင်းရကိုကြည့်ပြီးတော့မမော့နေငယ်ပြောမိတယ်။ဗညာလည်းငိမ့်မဲ့သူရှိကိုရောက်တော့ရင်ခုန်တန်းကြောင့်လာမှပြောတတ်ဘူး။သူ့ကြက်မှတ်ထားတဲ့ကြပြားတွေကအစားဖို့ရွေးပြဖို့တောင်းမိတယ်။ဟိုကောင်းမှတူနေကုတ်ပြီးတော့စဉ်းစားသမှဗညာရစဉ်းစားသမှအကြံရပြီ။သူ့ရဲ့အကြံကတခြားတော့မဟုတ်ဘူး။လူရှင်တော့ငိမ့်ငမ်းပြက်လုံးပြက်ထားတာကိုသတိရပြီးတော့ငိမ့်မဲ့သူကိုပြောဖို့စိတ်ကူးတယ်။ဒီမှာငိမ့်လေး။ဘာလဲ။ပြောစရာရှိတာမင်းမင်းပြော။အပြူကောင်းဆောင်မမောင်ကြောင့်တိတ်ခံနေရနော်။တကယ်တော့ငိမ့်မြတ်သူကဘာနဲ့တူလဲသိလားဘာနဲ့တူလဲပြောကြည့်စမ်းတကယ်တော့ငိမ့်လေးကလွတ်လပ်နေတဲ့မြေကွက်လက်ကြီးနဲ့တူတယ်အကိုကဆံပြလေကလောက်တာကြီးငိမ့်လေးရဲ့လွတ်လပ်နေတဲ့မြေကွက်လက်လေးမှာအကိုရဲ့မုံလန်းဦးလေးစိုက်ပြစေဖျန်းဆိုတဲ့တဲ့နဲ့တူတရောင်းစာရည်စားစကားပြောတာလားငင်းငင်းတဲ့စကားတွေလာပြောနေတာနင့်လို့အသားမဲဒီငါတသက်လုံးဝပြန်မချစ်နိုင်ဘူးသဘောပေါက်လားမရှိရင်နောက်တစ်ခါပြန်ပြောမယ်နင့်လို့အသားမဲကိုငါမချစ်နိုင်ဘူးဟာရဲဆက်လိုက်တာငိမ့်လေးရအကူကအသားမဲ့ပြီမဲ့ချစ်ချင်းမြတ်တာကဖြူဖွေးတန့်စင်ပါတယ်ငိမ့်လေးမချစ်တဲ့ဘဝမှာအကူအသက်ရှင်နေပိုးပဲစိတ်ချပါငိမ့်လေးအကူဒီလောကကြီးကနေအပီးပိုင်ထွက်သွားပါမယ်ရှင်းနာရှင်တည်ခြင်းတည်မတည်ခြင်းနေ
ကျမနဲ့မဆိုင်ဘူးအခုရှေ့ကနေဖယ်ပေးအိမ်မှာငိမ့်လေရေသွားပါသွားပါငိမ့်မဲ့သူစောင့်ကြီးအောင်ကြီးပြောဆိုကအဖော်တွေရှိရာကိုထွက်သွားတယ်။ဗညာကတော့ငိမ့်မဲ့သူရဲ့ခါခါတိတ်တိတ်ငင်းဆိုတာကိုခံရတဲ့အခါရင်မက်ဆောင်ကငရဲမိနဲ့ပတ်တလို့ရင်တစ်ခုလုံးပူလောင်စေပြီးတော့စိတ်မချမ်းမသာနဲ့ပပြင်ထက်ကိုမြဲရီစိတ်ကြလာတယ်။ကြက်လာတဲ့မြဲရီကိုတုတ်ပြီးတော့ဒဏ်ရာနဲ့ပေါင်းပြီးအတူချကငိုချတယ်။ငိုလို့ကတော့သူ့အတွေ့ထဲမှာငိမ့်နေမရှိတဲ့ဘက်မှာငါဘာလို့အသက်ရှင်နေမှလဲလို့စိတ်ရိုင်းနေဝင်ပြီးတော့ဆုံးဖြတ်ချက်တစ်ခုကိုချလိုက်တယ်။အချိန်ကမောင်စားပြိုးချိန်ဆန္နာလာမင်းကအသေးကွနေတဲ့ဗညာကိုရွက်နေသလားအလင်းရောင်ကရခင်နေတဲ့ဒီနေ့ကဆိုရင်ထူးကဲစွာတောက်ပါနေတယ်မြို့ကျော်ရွာရဲ့တောင်ဘက်ပိုင်းမှာတော့ရထားဖြတ်တန်းကုတန်းနဲ့တရားဟောင်းတစ်ခုရှိတယ်ဒီတရားပေါ်မှာဗညာကကိုယ့်ကိုအဆုံးစီရင်မှုရက်နေတာမြေကြီးတွေချဆင်းနေပြီးတော့ဆိုင်ရိုင်းတွေကအဆုံးစီရင်မှုတုံအားပေးနေတယ်ဗညာကဆိုင်ရိုင်းတွေကိုမတုံနိုင်တော့ပဲလက်ဦးချီကသတိပြုတယ်ပြီးတော့တစ္ဆာတိုင်တဲ့တယ်အရှင်ဘုရားတပီးတော့အခုဘောင်းမှာတည်လွန်တော့ခါမှာနောင်ဘဝမှာငိမ့်မဲ့သူနဲ့တူပေါင်းဖက်ပြီးတော့ဘဝတစ်ခုတည်ဆောက်နိုင်ပါစေအခုလိုရေရွပြီးတော့ခုံဆင်းရန်ခြေလှမ်းပြင်တော့တရန်အောက်ချီကအတန်တွေထွက်ပေါ်လာတယ်ပညာမလုံနဲ့ပညာမင်းမှားမယ်နော်ပညာလူဘဝကြီးကရခဲ့တယ်ကွာမင်းအဲ့လိုလုပ်တော့ကြံရှိတဲ့မိမိဘတွေကိုတနာအောင်ပညာလေးအတန်လန်ရတရားအကုန်ငုံကြည့်အားသူ့ရဲ့တငယ်ချင်းနဲ့ဖြစ်တဲ့တာကီငချမ်းဖိုးတီတို့ဖြစ်တယ်။တာကီကပညာစိမ့်လာခဲ့စမ်းမှာကွာငချမ်းကလည်းဟုတ်တယ်ကွာစိမ့်လာခဲ့ပညာသူတို့ဘွယ်ထဲမှာမိမရနေဖြစ်တဲ့ဖိုးတီကပညာမင်းငိမ့်မဲ့သူကိုရမယ်ဆိုရင်စင်ပါလားဖိုးတီစကားကြတော့ပညာအနေငယ်စိတ်ဝင်စားလာတယ်ဟဲ့ကောင်ဖိုးတီမင်းတကယ်ပြောတာလားတကယ်ပေါ်ကငါကောင်မင်းစိမ့်လာခဲ့ငါပြောပြမယ်တာကီနဲ့ငချမ်းကဖိုးတီပြောမယ့်စကားတွေကိုစိတ်ဝင်စားသလိုပညာတရားအောက်ဆင်လာကြည့်ပြီးပြောတယ်။ပညာတရားအောက်ကိုရောက်တော့ဖိုးတီကစကားစားတယ်။မင်းတို့တွေထင်ကြလိမ့်မယ်။ငါမိမရတာတကယ်တော့ငါစကားပြောကောင်းလို့မဟုတ်ဘူးကွာ။အဲ့ဒီပေါ်တော့ပညာကဘလို့ဖိုးတီမင်းမိမရတာမင်းစုံလို့မဟုတ်ဘူးဟုတ်လား။တာကီနဲ့ငချမ်းလည်းဖိုးတီပြောမယ့်စကားတွေကိုအံ့ဩပြီးတော့နားဆွေးနေကြတယ်။ဖိုးတီကဟုတ်တယ်ကွာပညာမင်းကငဲတငဲချင်းဖြစ်လို့နောက်ပြီးတော့ကိုယ့်ကိုတေချောင်းမကြံစီအောင်ငါရဲ့လှုပ်ဝက်ချက်ကိုပြောပြတာတခြားဘသူမှမပြောနဲ့ဂရီပေးလာတာကိနဲ့ငချမ်းလဲဂရီပေးတယ်လို့ပြောတယ်အေးပြောပြမယ်ဒီလိုကွာငါလို့နှစ်ဖူးပြပြအောင်အသားမမဲရုပ်ဆူဆူနှစ်ကောင်းကြီးကြီးအရက်ပုပ်ပုပ်နဲ့ပိုက်ရွှဲကြီးဘယ်မင်းခရီးကကြိုက်ပါလဲမင်းတို့ပဲစဉ်းစားကြည့်လေမင်းကူသားနဲ့ပပဝရီလို့ဆိုတာရာဇဝင်ထဲမှာပဲရှိတာလက်တွေဘောမှာတော့မင်းကလေးတွေကအနည်းဆုံးတော့ရုပ်ချုံးတာပဲရွေးပြီးတော့ယူကြတာမဟုတ်လားအဲ့လိုပြောတော့ပညာကအေးကွာမင်းပြောတာလည်းဖြစ်နိုင်တယ်ဒါနဲ့မင်းမိမ့်မရတာဘလို့ရတာလည်းပြောဒီလိုပညာငါလည်းမင်းလိုပဲဝဲမုံချွေပိုးပန်းတာပေါ့ကွာချစ်စကားကြိုက်စကားဆိုတော့သူလည်းမခံဘူးအဲ့ဒါနဲ့ငါလည်းစိတ်သက်တွေကြစားမဝင်အိပ်ပြောင်းဖြစ်နေတာဒါကငါကိုကြီးမျိုးချစ်ကသတိပြုမိသွားတယ်ကိုကြီးကမိတော့ငါလဲငါခံစားနေရတာတွေရင်ဖွင့်နေဒီမှာရင်ကိုကြီးမျိုးချစ်ကအကြံပေးတယ်ညီလေးဖို့တယ်မင်းဝိမုံချွေကြီးကိုတဘွားစာအတွက်ယူမာလာတဲ့ငါလဲတသက်တာတဘွားစာချစ်တာလို့ပြောလိုက်ရောကိုကြီးမျိုးချစ်ကပြန်ပြောတယ်ဟာတရွာစုံမှနေတဲ့ဆရာလိုလိုဘာလိုလိုဇွဲမိုးဆက်ကိုသိတယ်မဟုတ်လားသူကတကယ်တော့ပီယာစည်းဖော်တဲ့အောက်လန်းဆရာကြီးကအဲ့ဒီဆရာကြီးကစီတခုထားတယ်သူစီကပြရစီလို့ချင်တော့မင်းကလေးတယောက်ပဲယူခွင့်ရှိတယ်။ညီလေးဖို့တေအောင်လန်းဆရာကြီးစီမှာအကူညီတောင်းကြည့်လို့ပြောတယ်။ဒါကြောင့်ငါလည်းအောင်လန်းဆရာကြီးစီသွားပြီးတော့ပြရစီတောင်းခဲ့တယ်ကွာ။အဲ့လိုပြောတော့ပညာကဒါဆိုဖို့တေမင်းကပြရစီကောင်းလို့မိမရတယ်လို့ပြောချင်တာလား။ဖို့တေကအေးဟုတ်တယ်။ပြရစီရောငါလည်းစူးစမ်းတာလည်းပါတယ်။တကီးကဝင်ပြောပြန်တယ်။ဒါဆိုငါတို့လည်းပြရစီလို့ချင်တယ်အဲ့ဒီမှာငချမ်းကဖို့တီပညာအတွက်ပြရစေးဖို့ပြီးတဲ့အောက်လန်းဆရာကြီးစီကိုတွားကြမယ်ဒီလိုပြောတော့ဖို့တီကငါမလိုက်တော့ဘူးကွာမင်းတို့ဖော်တာတွားကြဘာဖြစ်လို့လဲဖို့တီဒီလိုလေကွာငါကမိမရပြီပြီငါလိုက်ခဲ့ရင်ချစ်စနေလေးဝဲမုံရွှေကြီးကစိတ်မချပဲနေမယ်အဲ့ဒါကြောင့်မင်းတို့၃ယောက်ပဲတွားကြပါ
တာကီကဟုတ်တယ်မင်းနင်းနေတော့လုံသွားပြီဟာချစ်တာကိုကွာအချိန်လည်းမနေတော့ဘူးငါပြန်တော့မယ်ကွာမင်းတို့၃ယောက်ပဲသွားကြပါဒီလိုပြောတော့ဗညာကအေးတင်ငချင်းဖုတ်တယ်ကျေးဇူးပဲကွာငါတို့သွားပြီဟေးငါကောင်ကြီးတွေပြရစီရပြီးတော့စွန်နိုင်ကြပါစေကွာဗညာတာကီငါချမ်းတို့၃ယောက်အားရပါရရေမောပြီးဟာသားရွာကအောင်တန်းဆရာကြီးဆွဲမိုးဆက်နေငိုလျှောက်သွားခဲ့တယ်ဒီမှာနေအောင်တန်းဆရာကြီးဆွဲမိုးဆက်ချောင်းကိုလည်းအနေငယ်ရှင်းပြမယ်ထက်လန်းဆရာကြီးဆွဲမိုးဆက်ကသူ့ရဲ့ငယ်ဘွားကိုသိချင်မှကဟာသားရွာဆိုတဲ့ဝတ္ထုမှာရေးထားတယ်အောင်တန်းဆရာကြီးဆွဲမိုးဆက်ကလူတွေကလူမို့လို့ချစ်တဲ့တဲ့နှလုံးသားရှိတယ်သူငယ်ရွယ်စဉ်ကလေးကအချစ်ဦးလို့ဆိုနိုင်မလားပန်းချိုပြုံးချိုငွေချိုဆိုတဲ့အမွာကြီးမှ၃ဦးကိုတပြိုင်တည်းထက်ပုံပန်းပြီးတော့ချစ်စကားကြိုက်စကားဆိုခဲ့တယ်။တနေ့ရေကစင်းချိန်မှာအဲ့ဒီအမွာကြီးမှ၃လက်ပါဝင်တယ်။အောက်လန်းဆရာကြီးဆွဲမိုးဆက်ကဒီအခွန်ရေးကိုတုံးချပြီးတော့ချီးဆိုတယ်။အဲ့ဒီအမွာကြီးမှ၃ဦးကသူ့ကိုပြန်မကြိုက်ဘူး။အမွာကြီးမှ၃ဦးကိုသူကပြောပေးမယ်။အားလုံးကသူ့ကိုပားရိုက်တယ်။အောက်လန်းဆရာကြီးဆွဲမိုးဆက်မိန်းကလေးတွေရှေ့မှာပားရိုက်ရကောင်းလားဆိုပြီးတော့ရှက်သွားပြီးတော့အညှို့တိတ်ထားတယ်။ရန်နေကကြတော့ရွာကနေပျောက်ချင်းမလားပျောက်သွားတယ်။နောက်သုံးနေ့ကျတော့အောက်လန်းပညာတွေတက်မြောက်ကဟာတရွာကိုပြန်လာတယ်။သူကလေးစားချစ်ချင်တဲ့အမွာကြီးမှ၃ဦးမှအိမ်အောင်တိတိကျပြီးတော့တခြားရွာကိုဖြောင်းရွှေ့သွားတယ်။ဟာတရွာရဲ့တကြီးဝရိန်မိုးကတော့သူ့ကိုဒုက္ခမပေးရအောင်ကာကွယ်တဲ့သဘောမျိုးနဲ့ရွာစုံမှာနေဖို့ပြောတယ်။အောက်လန်းဆရာယူဆွေးမှုဆက်ကလည်းသဘောတူနေထိုင်တယ်။ပြုဆရာကြီးဆရာကြီးရှိလားဗျ။ဟေးညာကြီးချိန်မတော်ဘသူတော့ကွာတွတ်တော့ပါဗျတာကိပညာနဲ့ငချမ်းတော့ပါဆရာကြီးအော်မောင်ရင်တို့ကညိုချောရွာကထင်းနေဟုတ်ဟုတ်ပါတယ်ဆရာကြီးအေးလာလာလာအိမ်ထဲကိုဝင်ခဲ့ဟုတ်ကဲ့ပါဆရာကြီးတာကိတို့တော့ဦးသားအောက်လန်းဆရာကြီးရဲ့အိမ်ထဲကိုဝင်လာတယ်မိရအောင်မှာဆရာကြီးမျက်နှာကိုကြည့်ပြီးကြောက်ရွံ့နေကြတယ်ကြောက်လဲကြောက်ချင်စရာဆရာကြီးရဲ့မျက်နှာမှာကြောက်ပေါက်မှလိုလိုအဖိုးပိန်တွေနဲ့ရဲနေတဲ့မျက်လုံးသဘင်ရှိကောင်းမလျှော့ခဲ့တာနှစ်တော်ကြောက်လာမပြောတတ်ဘူးသပင်းလေးကကွေးခေါက်ပြီးတော့အဝါရောင်နဲ့အစင်းရောင်ရောဆက်ထားသလိုကြည်ရဆုပ်ပြီးတော့အကြည့်တန်းနေသူရည်တဲ့ခါမှလည်းဂွန်ကြီးတွေထက်ထက်တက်နေတဲ့သွားတွေပေါ်အောင်ပြောင်းပြပြီးတော်ရုံတက်တက်ရှိတဲ့လူတွေတော့ရှူရှူပါထွက်ကြတယ်ဒါနဲ့လည်းမပြီးသေးတခါကမောင်ပိုင်းဆိုတဲ့လူငယ်လေးကကျွဲချောင်းရင်းနဲ့ရေစာလို့ဆိုပြီးသူ့အိမ်ကိုရောက်လာကရေတောင်းတောက်တယ်အိမ်ထဲကိုရောက်လာတော့ဆရာကြီးကကြောပိတ်ရတာထိုင်နေပြီးကွန်စားနေတာမောင်ပိန်လည်းရေခတ်ရင်နဲ့ရေတောက်တယ်။ပြီးတော့ကျေးဇူးပါအုပ်လေးလို့ဆိုပြီးအောက်လန်းဆရာကြီးမျက်နှာကိုလှည့်မှာလူရွယ်လေးကအမလီတရေကြောက်ပါပြီဆိုကဖက်ပြေးတယ်။အမန်ကအောက်လန်းဆရာကြီးကကွန်းစားနေတာဖြစ်ပြီးအိမ်ကနေငယ်မောင်လေးတော့ကွန်းတူးတွေပါစက်မှပေးနေတာကိုသူတွေထင်ပြီးတော့ကြောက်တဲ့ကြားနဲ့ပြေးသွားခြင်းဖြစ်တယ်။အောက်လန်းဆရာကြီးကပိတ်ပိတ်တိတိနေခဲ့ပြီးတရွာလုံးကလည်းသူ့ကိုကြောက်ရွံ့ကြတယ်။သူ့ကိုမကြောက်တဲ့သူနှစ်ဦးရှိတယ်။တဦးကညိုကြောရာကထက်လန်းဆရာကြီးဆိုင်းဖုံးရွှေဖြစ်ပြီးကြံတယောက်ကတော့သူတို့ရွာကရွာလူကြီးဝရိန်မိုးဖြစ်တယ်ဝရိန်မိုးဆိုသူကအောက်လန်းဆရာကြီးရဲ့ဦးလေးဖြစ်ပြီးတကြီးဝရိန်မိုးတော့မကြောက်လို့မရဘူးဘိုးကလည်းပေါ်သေးသေးတော့မဟုတ်ဘူးအင်္ဂလိပ်ကိကငှက်ကြီးတောင်တာနဲ့တကိုးတော့ဓာငမိုးဆိုရင်လူစုတကိုးတမရတွေတပုံတွေကကြောက်ရွံ့ကြတယ်တနည်းအားဖြင့်ဝရိန်မိုးကအင်္ဂလိပ်တွေတော်တော်ကိုကြောက်ရွံ့ငှက်ပြီးတော့အင်္ဂလိပ်တွေကိုတော်လွန်ခဲ့သူဖြစ်ပြီးတတိကမကေလာဘူးအခုတော့အသက်လည်းကြီးပြီမလို့အရင်လုံးမတမ်းပေမဲ့သူ့ရဲ့လက်ဝါလက်သီးကိုတော့တရွာလုံးကကြောက်ကြတယ်။တခါကဓမြတွေဓမြတိုက်တာကြောပြင်းကိုပြောတင်လိုက်တာဓမြခုနှစ်ယောက်ကန်ကောင်းတော့မသေးတာအဲ့ချိန်ကဆက်ပြီးတော့မီးလက်ဝါပါကြီးမိုးတန်လက်ဝါပါကြီးမိုးဆိုပြီးတော့မြေမျိုးခေါ်ပြီးတော့ဂုံပြူခဲ့ကြတယ်။ဒါနဲ့မောင်ရင်တို့လိုင်းကိစ္စကိုလည်းပြောတာကီကဒီလိုပါဆရာကြီးကျုပ်တငချင်းပညာကသူ့ပိုးပန်းနေတဲ့ကောင်မလေးကိုချီးဆိုတာခါသီးစွာညင်လိုက်ပါတယ်သူကအဲ့ဒီကောင်မလေးကိုအယူမူဆွဲလန့်နေတာအဲ့ဒီကောင်မလေးကိုမရရင်အဆုံးစီမယ်လို့ပြောတာကြောင့်ကျွတ်တို့လည်းမနှဲကိုတားလိုက်ရတယ်။ဒါကြောင့်ဖိုးတွေကဆရာကြီးစီကိုလမ်းညွှန်ပေးလိုက်ပါတယ်။ဆရာကြီးရဲ့ပီယာစီအစွမ်းထက်တာလည်းကြားသိရတယ်။ဆရာကြီးပီယာစီအဖိုးကနဲ့ဝယ်ယူပါမယ်။စွန့်ကျေသနာပါဗျာ။ဆရာကြီးကသူတို့ကိုစူးစိုက်ကြည့်ပြီးတော့ပညာဆိုတဲ့လူငယ်လေးကိုကြည့်ပြီးစိတ်ထဲကနေအတော်လေးကိုအသားမဲတာပဲသူပြုံးပြတာငါတော့လက်နေအင်းလေးပါပဲဖြစ်ဖြစ်ဒီလူငယ်လေးရဲ့ဖြစ်ကငါနဲ့တစ်ထက်တည်းကိုညီလိုက်မယ်ဒီလူစိတ်ထဲမှာမှတ်ချက်ချပြီးတော့ကျုပ်စီမှာတော့ပီယာစီကကုံသွားပြီ
ကျုပ်ကတပြားဆရာမဟုတ်ဘူးမောင်ရင်တို့တီထားမှာကပြရာစီဖော်တယ်ဆိုတာလွယ်လွယ်နဲ့ရတာမဟုတ်ဘူးနော်စီးဖောင်ရင်အသက်တောင်ပေးရနိုင်တယ်တခုတော့ရှိတယ်မောင်ရင်တို့လုံနိုင်မလားဒီလိုပြောတော့ပညာကဟုတ်ကဲ့ပါဆရာကြီးပြောတာပြောပါအေးမောင်ရင်တို့ပြရာစီလိုချင်တော့လူရှိအောင်ဆိုပြီးနောက်ဘက်မှာစောင်းမုံလာပြီညအဲ့ညမှာကြောက်အင်ကိုလာခဲ့လူငယ်သုံးကတိုင်ပင်ထားတယ်လို့ပဲဟုတ်ကဲ့ပါဆရာကြီးဒီလိုနဲ့အောင်နှန်းဆရာကြီးဆွဲမှုဆက်ကပြရာစီဖော်ရန်လိုအပ်တဲ့ပစ္စည်းတွေပြောပြပြီးတစောင်းတိုင်းလာပြီညဆိုင်နာကြီးသူ့အင်ကိုလာဖို့တမာကြတယ်ပညာတာကြီးငါချမ်းတို့သုံးလေဆရာကြီးမှလည်းပစ္စည်းတွေမမေ့အောင်နှုတ်တက်ရွတ်ပြီးတော့ဆရာကြီးကိုနှုတ်ဆက်ကညိုကြောရကိုပြန်လာခဲ့တယ်နောက်နေ့မိုးလင်းတော့ပညာတာကင်ငချမ်းတို့သုံးဦးသားပြရာစေးဖော်ဖော်လူရှိအောင်ပြအောင်သူတို့ရဲ့တငယ်ချင်းတွေဖြစ်ကြတဲ့စောနေလင်းသူစောမို့သူဝိညာဉ်ဦးအောင်သူဖြိုးကိုထွေးအရှားရှိတဲ့တငယ်ချင်းတွေအင်ကိုလျှောက်လာတယ်။အေးပညာတာကိငချမ်းတို့ပါလားလူစောမို့ထောက်ရင်တော့ဝါရီလာကွာငစောရမင်းကတွေ့တာနဲ့ဝါရီကိစ္စပဲငါတို့ရုပ်တွေကအလူအိမ်မှာမတရားစားတဲ့ပုံပေါက်နေလို့လားအမလီအသားမင်းလေးကလည်းမဟုတ်တော့လားစောနေလူရဲ့စကားကိုကြတော့အားလုံးကရေမောတယ်အမှန်ပဲပညာတို့တန်ငယ်ချင်းအုပ်စုကဝါဒီကိစ္စဆိုရင်ညာဘက်တောင်ဖြစ်ပါစေတွားရောက်ပြီးတော့ဆွဲလေရှိတယ်သူတို့တန်ငယ်ချင်းတွေမှာပြောမနာဆိုမနာတယောက်တောင်တယောက်တိတော့အားလုံးကဝိုင်းကူတယ်အခုလဲပညာကသူ့ရဲ့ကိစ္စကိုကိုညံပြောတယ်ငါစောမင်းတစောင်းတိုင်းလာပြီးညမှာအမဲပြစ်ထွက်ဖို့ရှိလားဟာငမဲတစောင်းတိုင်းလာပြီးညအမဲပြစ်ထွက်စရာလားကွာဟမ်ချက်ကိုချက်စားပြီးတော့ထန်းရင်နဲ့ချမှာပေါ့ကွာအဲ့လိုပြောတော့ငါစောရမင်းကတော့အစမပါရင်မပြီးဘူးဒီလိုငါစောဗညာကဟိုဘက်ရောက်ကဒေါ်နန်းပွင့်လာရဲ့သမီးငိမ့်မဲ့သူကိုပို့ပန်းတာမရဘူးငိမ့်မဲ့သူကိုမရလို့ကိုကိုကိုတက်တည်မလုပ်နေတာငါတို့မနှဲကိုတားလိုက်ရတယ်ဖိုးတီကသူ့မင်းမရတာအစင်ကြောင့်ရတာလေသူပြောတယ်သူကဗညာကိုသူ့လိုဆိုနေရင်အောင်နှန်းဆရာကြီးဇွဲမိုးဆက်စီမှာအစီရင်လုပ်တဲ့ဒါကြောင့်ငါတို့လည်းဆရာကြီးစီကိုသွားခဲ့တယ်။ဆရာကြီးကလူရှိအောင်ပြေးမှလုံးလို့ရမယ်လို့ပြောတယ်။ရှိအောင်လုံးတော့လေပြင်ရစေရမယ်တဲ့။အဲ့ဒါမင်းရော။ရပြင်ညမှာလိုက်မလား။ဟေးပညာမင်းကလည်းကွာ။မိမတယောက်တော့နဲ့များကိုယ့်ကိုတက်တည်ဆရာလားကွာ။အေးကွာ။ငါလည်းလမ်းပြောက်နေလို့လုံးမွေးလို့ရလုံးမလို့လောက်တာပါ။ငါစော။ရပြင်ညရောက်ရင်တော့မင်းလိုက်ပေးပါနော်အေးလိုက်ပေးမယ်ကွာငါလဲစော်ရတာပေါ့ကွာဒါနဲ့ပဲချင်းလဲဘာလို့လို့သေးလဲမင်းကအဖော်လိုက်ပေးရုံပဲတခြားပစ္စည်းတွေကိုငါတို့ရှာလိုက်မယ်လာပေးညဆိုင်နိုင်သည့်ဆရာကြီးအိမ်ကိုသွားရမယ်ဆိုင်နိုင်မထုတ်ခင်ရွာထိပ်မှာစုံမယ်အေးလာပေးညရောက်ရင်တော့အပားနဲ့မုံမတိအောင်ငါခိုးပြီးထွက်လာမယ်ကဲငါစောတို့ဟိုကောင်းလေးကိုလိုက်မလားမလိုက်ဘူးလားတော့ပြောအောင်မယ်တွားပြီကွာပညာတို့တော့အောင်လေအဖော်တယောက်ရတော့ဝမ်းသာပြီးတော့တက်ကြွတဲ့ခြေလမ်းနဲ့တူတူတငယ်ချင်းနဲ့ရှီယာကိုချက်လာတယ်ဟဲ့ကောင်လေးဘယ်ကိုတုန်းကွာမင်းစီကိုပဲတမင်လာတာဆိုမို့ငါအိမ်မှာတော့စားစရာမရှိဘူးနော်ရောအောင်ကြောင့်မှာတော့ဒီချိန်ဆိုရင်တော့ထမင်းကြံဟင်းကြံတွေရှိနေတယ်တွားစားကြလေအဲ့လိုပေါ်တော့တာကီကနလူးမှဆိုမို့လူတွေ့ရင်အဲ့ဒီကြောင့်ပဲပြောနေဟာစားတာပါကွာငါကောင်ကြီးတွေမင်းတို့လာတာကိစ္စရှိလို့လားအေးကွာကိစ္စရှိတယ်ဒီလိုငါတို့တွေပြရစေးဖို့ရင်လူရှိအောင်ဖြေးမှဖော်လို့ရတာတဲ့အဲ့ဒါမင်းရောလိုက်မလားဟုတ်မင်းတို့ကစေးဖို့တက်လို့လားအလိပ်ပြတော့ငချမ်းကဟိုငါတို့ကတော့ဖို့တက်မလားကွာဟာတရာကဆရာကြီးဇွဲငုဆက်ကဖော်ပြီးမှသူကပြောတယ်ကွာလူရှိအောင်ဖြေးမှဖော်လို့ရမယ်တဲ့အဲ့ဒါမင်းတို့တွေလိုက်မလားလို့မေးတာဟာဒါမျိုးတော့စုံမိုးတို့ကပဲလက်လုတ်ခတ်မှလဲလိုက်မှာပေါ့ကွာဒါနဲ့ပဲနေလဲနောက်ဘက်တစားမုံလာပြညာကွာညဆိုင်နိုင်တီမှာဆရာကြီးအိမ်ကိုရောက်ရမယ်9နိုင်ခွဲလောက်ထွက်ခဲ့ကွာငါတို့ရွာထိပ်မှာစောင့်နေမယ်အေးစိတ်ချငါရောက်အောင်လာမယ်ကဲငါတို့သွားပြီစုံမိုးဟိုကောင်းနေဝိညာဉ်ဦးအောင်သူဖြိုးကိုထွေးဒီကောင်းနေရင်သွားပြီးတော့ပြောကြည့်အောင်မယ်โอเคကွာโอเคတိုင်းတိုင်းဆိုရဲအတန်တွေလက်ပြဘုံတွေရန်သူစကန်းတွေပေါ်မသားပေါ်ကုန်ပြီးတွေးတော့ညီကိုတို့ဆိုတဲ့တန်တွေကြားလိုက်ရတယ်ဒီလိုတယောက်တည်းရေယူပြီးတော့လွတ်လည်ယူနိုင်သူကတခြားမဟုတ်ဘူးဝိညာဉ်ဦး
သူဟာဆိုရင်တရားတင်ဆိုနေထက်လေးနေထူနိုင်စားတဲ့မင်းသားတွေရဲ့တော်လှန်ရေးစကားတွေကြည့်ပြီးတော့တယောက်တည်းတစ်သားကိုတနက်ပုံစံထွင်ပြီးတော့ဝယ်လေးကျော်စတိုင်ခေါင်းပတ်စနီလေးကိုစီးတယ်။အောင်းနိုင်ပြီလို့၃ချိန်၃တိုင်အော်ဟေးကြွေးပြီးတော့မင်းသားရွေးယူနေသူတယောက်အဖြောင်းဖြောင်းနဲ့လက်ခုပ်တံထွက်လာတော့ဝေယံဦးတယောက်နောက်ကိုလှည့်ကြည့်တယ်။သူ့ရဲ့တငယ်ချင်းလေးကိုမြင်တော့ခေါင်းပတ်ကိုအမြန်ချော့တစ်သားတနက်ကိုအဝေးကိုလှမ့်ပစ်တယ်။အဲ့ဒီတို့တော့ငချမ်းကငါတို့အကုန်မြင်နေတော်လိုင်းရဲ့မင်းသားကြီးဝင်ရန်ဦးဟာမင်းတို့တွေဘာလာလုပ်တာလဲမင်းစီကပဲတမင်လာတာဝင်ရန်ဦးစိုးစမ်းမအောင်ကွာဒီလိုဝင်ရန်ဦးငါတို့တွေတို့ဆုပ်ပြီးတော့ပြရစေဖို့မလို့မင်းကိုလာခေါ်တာဗညာကကြိုးချောင်းကိုပြပြတယ်အခုလားအခုတော့ပဲဟုတ်မှလဲကွာတစားမုံလမ်းပညာစင်တိုင်းမှာအထက်လန်းဆရာကြီးအမဟုတ်ပါဘူးကွာမလုပ်မလို့အောင်လင်းဆရာကြီးဇွဲမိုးဆိုင်ကိုတွားရမယ်ပြီးရင်တော့ဆေးဖို့ကြမယ်အဲ့ဒါမင်းလိုက်မလားဆေးဖို့ကြီးဘာလို့ရမလဲဟာစော်ကြီးစေးကွာစော်ကြီးစေးလိုက်မလားမလိုက်ဘူးလားဟာဖြည်းဖြည်းပြောလဲရပါတယ်ကွာကြားပါတယ်လိုက်မယ်ဒါဆိုလာပညာ9နာရီခွဲတော့ထွက်ခဲ့ငါတို့ရွာစမှာစောင့်နေမယ်ဟိုကောင်တွေအောင်သူဖြိုးကိုထွေးတို့နှစ်ယောက်ကိုတွားပြောကြည့်မယ်ဒီကောင်တွေလိုက်ပါမလားအဖို့ဆက်ကြည့်မယ်တွားပြီကွာအခုချိန်ထိဆောင်မရသေးတဲ့ဟိုကောင်လေးလိုက်မထင်ပါလေကွာတွားကြတွားကြဟာဝေးဆိုတဲ့အတန်နဲ့တူနန်ချက်ကိုကောင်းစွာကစားတက်ပြီးတော့ရှေ့ကျွန်းနောက်ကျွန်းနဲ့ပြပြီးအနားယူနေတဲ့အောင်သူပြိုတည့်ရပင်အောင်မှာအခန့်သာတွေ့ရတယ်အဲ့ဒီမှာငချမ်းကတိုင်းဆရာကြီးငေါနေပြီလားကွာအော်အသားမဲတို့ကိုငါအိမ်မှာတော့စားစရာမရှိဘူးနော်စားချင်တော့ငထွေးရင်သွားမင်းကိုကြွလိုက်မယ်လက်တီးအဲ့လိုပြောတာပညာကကိုထွေးကမင်းလို့စိတ်မပုတ်ဘူးကွာငါတို့လာတာကိစ္စရှိတဲ့အောင်သူရစတာပါပညာရတကယ်တာကိပြောစမ်းမအောင်ဘလို့ကိစ္စလဲဒီလိုအောင်သူရငါတို့တွေစော်ကြည့်စေးဖော်မလို့ကွာဘလို့မင်းတို့ကဖော်တက်လို့လားငါတို့တော့ပဲတက်မလဲကွာဟာတရွာကအောင်လန်းဆရာကြီးဇွဲမိုးဆက်ကဖော်ပေးမှာသူကပြုလို့ရမယ့်စီရင်တွေကိုပြောတဲ့ခါမှာလူရှိအောင်လိုတဲ့အခုငါတို့ဆွေရ6ယောက်ပြီးမင်းပိုင်9ယောက်ပဲချင်းလဲပညာကတစားမုံးလာပြညာစင်နိုင်လို့ပြောတယ်။ပြီးတော့အောင်လန်းဆရာကြီးစီကိုစင်နိုင်ရောက်သွားမှာ။ဒါကြောင့်9နိုင်ခွဲလောက်ရွာထက်ကနေစောင့်နေမယ်။ဟဲ့။စောကြီးစေးရပြီဆိုတော့အောင်သူတို့ကဖယ်ငင်းပါလေကွာ။လိုက်မယ်။အေး။ဒါဆိုငါတို့တွေစားရေးဆရာကြီးကိုထွေးကိုအဖို့တော့ဆက်ကြည့်မယ်။ကိုထွေးကလိုက်မှာပါကွာ။ဒီကောင်ကစောမှမရှိတာ။လိုက်မှာတော့ကျင်းသေးတယ်။ငါလည်းငုံညံ့ညို့တိုင်းကိုကျင့်လိုက်အောင်မယ်။မင်းတို့တော့ကြတော့ကွာ။ကဲတော့ပါ යි ကွာတိုင်းဆရာကြီးဟောစာတကုတ်ကိုရေယူပြီးတော့ခဲတံတစ်ချောင်းကိုမိုးပေါ်ကိုကြီးလိုက်အတန်ကြာတော့စာအုပ်ထဲကိုရေးလိုက်နဲ့သူ့ကိုကြီးရတာကဗျားဆရာလိုလိုတချင်းရေးဆရာလိုနဲ့ရုပ်လိုက်ရေးလိုက်နဲ့အတွေးအိမ်လေးထဲမှာနှစ်မျောနေတယ်ဒီချိန်မှာပညာကခြေတံမကြောက်အောင်သွားပြီးတော့အနည်းကိုရောက်တဲ့အခါခါကိုတို့တယ်အမလီဖရာတကူကြိုက်ထီယိုမန္တလေးတောင်အုတ်ခဲယော့ခင်းဝါငါးနဲ့ညာဟာငါလူကွာလာလိုက်တာဟာငါထွေးမင်းလက်နာကလည်းမင်းသမီးတွေလည်းမနေရဘူးနော်ဒါနဲ့မင်းတို့တော့ရောက်ငါးစီလာတာအလှူမှဆွဲရရှိလို့လားဒီရုပ်တွေကိုကြည့်စမ်းပါကွာအလှူမှအချောင်စားတဲ့ရုပ်တွေလားအေးနည်းနည်းတော့တူတယ်လို့ပဲကိုထွေးမနောက်နဲ့ကွာငါတို့အခုလာတာကစော်ကြည့်စေးဖို့မလို့ပဲဘလို့ဘလို့မင်းတို့ကစော်ကြည့်စေးဖို့မလို့ဟုတ်လားအေးဟုတ်တယ်ဒါနဲ့အဲ့ဓာတွေကိုမင်းတို့ကတက်လို့လားကြားဖို့နားဝရှိတာတွေရှောက်မလုပ်နဲ့ကွာအခက်မသိရင်မသားပေါ်နိုင်နဲ့ငါတို့ကတော့ပဲတက်မှလဲကွာဒီလိုဗညာကသူ့ပိုးပန်းနေတဲ့ကောင်မလေးဟာတရွာကငိမ့်မဲ့သူကိုချက်ခွန့်ပတ်နေဟိုကသူ့ကိုခါခါတိတိကိုညင်းတာဒီကောင်ကလည်းစိတ်တက်ပြော့တယ်ကွာကိုကိုကိုတက်တယ်မလို့လို့တာငါတို့မနှဲကိုတားလိုက်ရတယ်အဲ့ဒီမှာဖိုးတွေကသူ့မိမရတာအောင်လန်းဆရာကြီးဇွဲမိုးဆက်စီရင်ကြောင့်ရခဲ့တာဆိုပြီးတော့ငါတို့ကိုပြောပြတယ်အဲ့ဒီမှာပညာလေကိုကိုမတက်သေးတာဖုတ်တကြောင်ဆိုမမှားဘူးကွာပညာမင်းကလည်းကွာမိမတယောက်တွက်နေမြားတက်သေးရလားငါလဲစိတ်ရိုင်းတွေကတွန်းပို့တာရဲ့လမ်းပြောင်းနေလို့လုံးမွေးလျာလုံးမလို့စဉ်းစားတာအေးလေအခုတော့ဘာမှလည်းမဖြစ်တော့ဖုတ်တွေကိုပဲကျေးဇူးတင်ရမယ်လက်ဆက်တတော့ဖုတ်တွေကအစီရင်ကောင်းလို့မိမရတာကိုငါထင်တော့ထင်တာပဲကွာဒီကောင်းလို့ရုပ်ဆိုးဆိုးကြီးကိုဘသူကကြိုက်မှလဲအခုတော့စော်ကြည့်စေကြောင့်စွန့်သွားတာကိုကွာငါတို့လာတာဒီကိစ္စပဲနောက်ဘက်တစောင်းတိုင်းလာပြညာ9နိုင်ခွဲလောက်ဆိုရွာပြင်ကိုထွက်လာခဲ့
Sai nai đi mà ông lên xe chị anh to mày, mình lấy mà là, đi lấy mày. Đi mà các cậu gì? Các cậu gì cả sai xe quá, y bà quá y bà. Bất nhã đôi tổng đã biểu diễn biểu biểu, mình biết đôi anh xe của tít tít bên này. Đi đâu về? Cô thứ cả này tu hoa thân à bà này, bà ra cái nhà sai này cô, sai bỏ chạy về biểu, vô lại số lại, chạy lại nè. Tu sao bị cái bà này cái yến ngộ biểu mới này đây. Trên công nào này mía, từ sau này lái bên nhà của giáo là đây. Lái bên nhà là giọng ngà. Bọn quân nhân được khu lộ ngộ phía xe mì, đổ đoàn xe xe ngộ cho phía lưu, nhớ cho hòa lìa lãi hạ ông mà, đình mong chạy này đi. Đi trên miếu mà lưu nghe được dù gà, lãng lý đây hạ tối hòa xe ngộ thoát lại đi. Tôi đưa là đó, xe hạ dì gộ xe nên đưa ra đi. Còn đi đủ, lưu sông nhà bị là, hốt kể lưu sông mà bị xe hạ dì. Ý quê, đất khu lộ mà mê, tế nhanh này của giáo lưu, xe yên lâu yên, xa cả lâu mà bèo nhà bụng nó. Bị đó xe đem mà nền bị đó, xe yên lâu đẹp cả. Mà con sư hóa thì mì mì cháu đồ thật bì nọ. Sư hóa lấy mặt tà bọn này đồ. Mấy nụ lấy bìa mất lợi phù. Đà lý đồ thị thảo bà. Hô kệ, lấy nà bà mẹ sư hóa chì. Con mì lý, đá sư hóa chê mì lông ngân toa chà mẹ. Ông lãn sư hóa chì xuê mùa xa gà. Chí gà này ưu xong bì đồ. Lá yà ngộ phô biểu bì hà tà yà yê. Nhóc bà bà anh tính nhanh sư hóa của cháu đà đi. Tính nhanh mà nhô chó hóa sao để bên gì bên người quen nhà này, lái xe ông ta xong ra cha này ra, lấy quê mà tiếp bên gì người đi cả, lũ lụt lục xa này cả mà con số hóa để biểu nhung này đâu, thì lúc mầm hồ, từ đâu phải tin nhà này mà xin biểu mà cô, mà chạy lùi là, đi chính mà bây giờ mới tìm được khuê đi cả, tin nhà ngồi chỉ biểu đó, tan xe xuôi biểu thu hào này, khuê ở đây này đủ, lấy vào tay khay lại đây, đi thế mà cháu xong phía đó cả, quê nhà u cả ta ghi lại cô, là đủ biểu đó. Sẽ khá đồ đi bảo đi. Ta ghi. Phía bảo mà là. Phía bảo đấy quá. Mấy ngàn nhau chá mà hậu là. À ta nhìn mì lấy kẻ xem mà. Ý bảo quá. Sì à chí gà bố mẹ trên nềm hậu sổ ra. Ý xa mì đi. Ây nào trở dòng được khu của dư bì đó. Phát nào này cố chạy lào. Xong chá lại ra. Khu nào gà gặp hạ phía tật lô. Sư nhà này khuê ưu thần lùi. Lý trái thần này gà. Châu tì ạch để xây nhìn ta tỏa đi. Thì đó mà huy hạng tên nhảy lại lâu mà giáp bị, ở tên dù sau này tham mưu đồng này ấy ra, sẽ lấy đuổi. Nên anh ra sẽ xem video, sau nhà bạn nhà đều có khuôn đầu này. Anh nào, lấy mấy chiếc cụ đấy cả. Tất cả sự thà vì, mấy ta đã biết thà gần thế đấy. Bây giờ nào, lưu sĩ ông có yếu sĩ đấy. Tuy nhiên mà, u sau video, tên nhảy ngủ lại bật đấy. Ai ông lấy ông này đủ, hồi đi đi ông mỹ bộ chào mà, mình đã sao chấp hiệu của biến sĩ này. Tôi gặp bây giờ thì còn lâu, mấy mà nhà tòa đấy. Tuy nhiên mình mà quên một chuyện cả đó, là dễ ngồi chết đấy. Mình mà phía tụi gà lâu lâu dạ bì, cháu cháu phía tụi gà em mua cái xa chơi biểu yếu đi, đau quên yếu đi. Phố đề xe cú cao này đâu, cháu đi em chỉ gà khổ lộ xin chị à, tất nghe chính này em bị toa dư rồi, cháu chỉ đá đi. Ú lê đồ ý chí đi đồ, phế toa chạm đồ lê. Mong phố đề, mấy gì của tâm mình là đá quá, nhá gà mấy tất nghe chế, phố đề xì toa mẹ sổ bì đó, à cú chẳng đi bia mà là lâu quá. Ú lý đồ xe bù đồ lại nhà ra. Phố đi gắn cậu bì đồ. Phía nhà gắn nồ mà phía nhà gắn nồ xin ra đi. Mong phố đi. Phía xa mong quá. À dì lý đồ xe bù là bì. Mấy tên người trên này mấy xì gồ là tí là. Mà giáo là bù dì lý. Hế. Đá dơ mấy mẹ mẹ cô toa là. Mà hôm nay mù dì lý. Đá dơ mấy cô toa là lý bếp bà thầm mà mong phố đi. Bếp bà mẹ. Ú lý này dì đồ. Chớ gồ xe mà xu này bà. Ý bà quê. Ý bà. Bếp bà. Đi nào phố đi gà. Và nhà bố bà nàng à xa bì, lông xong xin bà đi. Hì hì, à khô kì lưu nghe đuổi tiên lấy khắp bà đà. Mà hô đà đi lâu bì đó, cô chú rùi nế không thông mà bì. Kê kê kê, à chênh xí đồng tỏa xa mẹ mong phô đi. Mẹ mà đã khá lấy lấy khe bà, hô kê ưu lì. Ái nào phô đi đồ đi, lâu đà xa lâu đi dạ bì đó. Mấy mà phía tử gồm mà cha bì xí khá ưu xong lô, tên nhanh xí à gồm thoát lạ đi. Hế, hò, âm mà lì, phía phía. Lưu xí ông bì gửi nì gà, thấy lần già yếu đấy, tôi nhớ ta đấy cả, tên nhảy mì mà mau nhớ ta từ đi mì là tôi nhảy vì, vì đàn ông quyết chỉ biết đó, cho cô thằng này, biểu xe à xui xí là bia, ấy xí đấy, quên ngay chưa, xe gì, chỗ đó ta lấy đi, ta có cái bao nhiêu, mà nhà ta mang ngôi nhà, khai lấy đi ba mươi phiếu, miếu này dùng đi ba, cái, phía anh này có tiền cái chưa ba, ai đó mà lùn nào đi, phía anh có chuyện đấy, xe gì cả đó, phía anh có biểu biết đó, phía anh tới rồi xong rồi. Mình biết đâu cái nội thể hối giả gì để xí mà, thế sao biểu bị trang đề đấy.
လူနာရဲ့မျက်နှာကိုရေစင်းနဲ့သုံးချက်လောက်တောက်ချတယ်။ပြီးတဲ့နောက်လူနာအောက်ကောင်ကဆပြီးခြေပြားထိတက်ချတယ်။အတန်ကြတော့လူနာတွေသတိရလာတယ်။မကောင်းဆိုးဝါတွေတော်တော်တော့မကောင်းဆိုးဝါတွေမလာနဲ့ကြောက်ကြောက်တယ်။လူကလေးစိတ်ထိတ်မှပေါ့ကွယ်ရော့ရေစင်းကိုတောက်လိုက်ကျုပ်ကျုပ်ကျုပ်မသိဘူးနော်။လူကလေးတို့သတိမင်းနေတာမသိဘူး။ကျုပ်တို့ရဲ့အသက်ကိုကယ်ပေးတဲ့ဆရာကြီးကိုကတော့ပါတယ်။အေးဒါတို့ကွယ်ဒါတို့လူကလေးတို့ညာကဖိဖက်ကိုပြန်ပြောပြပါလား။ဟုတ်ကဲ့ဆရာကြီး။ဒီနောက်လူငယ်တွေရဲ့မိဘတွေကလည်းသူတို့သားတွေတတိပြန်လဲလာတော့ဆရာကြီးကိုကျေးဇူးတင်မဆုံးဖြစ်ပြီးဝမ်းသာသွားတယ်။အနောက်ကိုထွေးကညာကဖိဖက်ကိုပြန်လဲပြီးတော့ပြောပြတယ်။တဖက်ဖက်နဲ့မင်းမွေးနေရာကခြေတန်နေကြားလိုက်ရတယ်။ဆရာကြီးကတော့မန်တန်တွေရွတ်ဆိုပြီးတញ្ញိုင်ကိုပတ်တယ်။အဲ့ချိန်မှာချုံွယ်ကနေမိမရှိအောင်ထွက်လာတယ်။ဆရာကြီးကလူငယ်ရှိအောင်ကိုစကားမပြောရန်လက်ဟန်ချီရန်နဲ့ချက်ပြတယ်။အဲ့နောက်တတ်မှတ်ထားတဲ့တញ្ញိုင်အလယ်နေရာရောက်တော့လင်မန်းတွေချပြီးတော့စီးတဲ့ကိုအားလုံးဝင်စေတယ်။ခုနကမိမရှိအောင်ကချထားတဲ့လင်မန်းတွေကအမေသားတွေကိုပလုတ်ပလောင်စားတော့တယ်။ဒီခိုင်မှာဆရာကြီးကဂါရမန်းတွေကိုတန်နေတန်တာနဲ့မန်းပပနဲ့ရွတ်ဆိုတယ်။လူငယ်ရှိအောင်ကလည်းဒူးတွေတုံပြီးတော့ကြောက်ရွံ့နေကြတယ်။အစိုးဆုံးကဝေယံဦးတပပတ်ခြေတဲ့နဲ့တူတင်းကျင်းနေရာနဲ့ကသစ်သေးရဲတွေဖို့အစားရှိတဲ့မကောင်းဆိုးရွားတွေအရွယ်စားမျိုးစုံနဲ့လာရောက်နှောက်ရတဲ့ဆရာကြီးကတော့ခေတ္တမဟုတ်ဘူးအနှောက်ရတွေကိုအင်းနေနဲ့ပြစ်ပေါက်ပြီးတော့မူလရွေချက်ကိုပြန်လုပ်တယ်လူငယ်ရှိယောက်ကလည်းချွေးတွေထွက်ရှူရှူတွေပါထွက်ကြတယ်ဒီချိန်မှာပညာနဲ့ဝိညာဉ်ဦးကကြောက်လဲကြောက်အနံ့စုံကြည့်ကိုမခံနိုင်မနဲ့ဖွက်ပြေးကြတယ်ဟာစိတ်ပေါက်ပြီလိုက်ကြစမ်းတက်ကြစမ်းလိုက်ကွာလိုက်ဒီနောက်လူငယ်ရှိဦးလည်းခြေဦးတရားပြေးရနောက်ဆုံးမှာတတိမိသွားတယ်။ဖိပြက်ကတော့အဲ့ဒါပဲဆရာကြီး။ဒါဆိုရင်ဟိုဆရာကဘယောက်သွားလဲ။ကျို့တို့လည်းကြောက်ကြောက်လန့်နဲ့ခြေဥတရားကိုထွက်ပြေးတာ။သူ့အချင်းတွေကိုတော့မသိတော့ဘူးဆရာကြီး။အေးသူလည်းအရှက်ရပြီးထွက်ပြေးတာလည်းဖြစ်နိုင်တယ်။လူလေးတို့တတိထားမှာကချစ်ချင်းမြစ်တာဆိုတာအစီအရင်နဲ့လုံးလုံးမရဘူးကွ။ဟုတ်ကဲ့ပါဆရာကြီး။အစီအရင်ရောက်ရခဲ့ရင်လည်းခဏသာကောင်းလိုက်မယ်။အစီအရင်ပြည့်ပြည့်တဲ့အခါမှာစိုးကျူးကတံပြန်လိုက်မယ်။တကယ်ချင်းရင်လူကလေးတို့ဖျားတရားတန်ကရတနာမြတ်သုံးပါးကိုစစ်ကပ်ကိုကွယ်ပါအလုတ်စူးစားကြမိဘလူတွေကိုဝိုင်းကူကြဒါဆိုကလေးတွေရည်စူးထားတဲ့လူကပြန်လက်ခံပါလိမ့်မယ်အဘပြောတာနားလဲတယ်မဟုတ်လားဟုတ်ကဲ့တားတို့နားလဲပါပြီဆရာကြီးတားတို့ကွယ်တားတို့ဘာလဲတရားထိုင်ရမယ့်ချိန်ရောက်ပြီလူလေးတို့ပြန်ကြတော့ဒီနောက်ဗညာတို့အုပ်စုကနောင်လာရပြီးတော့ဖျားတရားစစ်ကပ်ပူဇော်ပြီးအလုတ်စူးစားဖို့ဆုံးဖြတ်တယ်ဒီတဲ့င်းကိုတရားလုံးကသိပြီးတခြားရွာတွေကိုပါပြန့်နှံ့သွားတယ်။တချို့ကလည်းလောင်ကြတယ်။တချို့ကတနာကြတယ်။ဒီတဲ့ရင်ကိုလေငိမ့်မဲ့သူလည်းကြားခဲ့တယ်။အော်ကိုပညာ။ကျမတို့နဲ့ချင်းကိုယ့်ကိုသိအောင်ချက်စီတယ်။ကျမကိုနဲ့တက်လို့အောက်လန်းဆရာကြီးစီသွားပြီးတော့မကြောက်မရွံ့ညတဲ့ကောင်အောင်မှတင်းညိုက်မှအစီရင်လုပ်တယ်။ကျမအတွက်ဆိုဘာမှဆိုပေးဆက်နိုင်တဲ့ရှင်ရဲ့တက်တီကိုတော့တိမှတ်ပြုတယ်။အခုလဲရှင်လိမ်မာလာတာမြင်တော့ကျမဝမ်းသာမိပါတယ်။အမလေးတိပါပြီမေယာ။အမေကလည်းကျုပ်ကိုဘာလို့ရိုက်တာလဲ။ဟဲ့။ညီဟင်းအိုးကိုလည်းကြည့်အောင်လေ။ဟင်။ညီမဲ့သူအတွေ့ကောင်းနေတော့ဟင်းအိုးတူးနေတာကိုတတိမပြုံးမိဘူး။သူ့အမေတော်ပွင့်လာကရောင်းမနဲ့ထိန်ကောက်လိုက်တယ်။ဒါကြောင့်သူမလည်းကိုဖြစ်ကိုကြည့်ပြီးတော့ပညာအပေါ်တန်ရုံးစင်တွေ့မှန်းမသိတွေ့ခဲ့တယ်။အချိန်တွေကုန်လာနေမြပညာတို့လူငယ်အုပ်စုလည်းရက်ထဲရွာထဲမှာပြီးတော့တိုင်းနိုင်ပါကောရှေ့ကန်းကနေပါဝင်ကူညီလောက်ကန်ပေးတယ်။အပြိုတစုကလည်းသဘောကျတယ်။တနေ့ညိုကြောရွာမှာအလှကြီးတစ်ခုပြေတော့တယ်။ဟာတရွာပါဝင်နေ냐ကရွာတွေကခလေးလူကြီးကြားမှမရွေလာရောက်တယ်။ဟာတရွာပြိုကောင်းဆောင်မမောကန်ဦးဆောင်ပြီးတော့အပြိုတစုလည်းလှုပ်အားပေးဖို့ရောက်လာတယ်။ဒီထဲမှာငိမ့်မဲ့သူလည်းပါတယ်။ဟာတရွာကလူပြိုကောင်းဆောင်ရှိုင်းဝေလေးနဲ့တူညိုကြောရွာလူငယ်တွေကပကံစေးတဲ့နေရာတာဝန်ကျတယ်။မိမိတို့နှင်းသက်သူတွေစေးပိသားပကံတွေလာတဲ့ပြီးတော့ရည်တည်တည်နဲ့စားနောက်တယ်။တချို့ကလာသားတွေကအတင့်ရဲပြီးချီဆိုတယ်တချို့ကလည်းအဆင်ပြေကြတယ်တချို့ကလည်းစဉ်းစားပြရစီလို့ဆိုရယ်ဒီထဲမှာပညာတော်အုပ်စုကလည်းမပါဘူးဒီချိန်မှာပညာတာကိငချမ်းစောနေရင်ထူအောင်သူပြုတ်ဝရန်ဦးကိုထွေးတို့သူတို့ပိုးပန်းတဲ့အပြိုတစုပကံလာတဲ့ဒီချိန်မှာရှိုင်းမွေလင်းကမျက်စာပြပြတယ်ပညာတော်အုပ်စုလည်းဖြစ်ချင်ရာဖြစ်ဆော်ပြီးတော့မိမိတို့ပိုးပန်းသူတွေကိုချီးရဆိုရယ်ပညာတော်အဖွဲ့တည်တည်အောင်ဝဲဆင်ပြီးပြန်လာတယ်ဒါပေမဲ့ကိုထွေးကတော့မစုံဘူးသူ့ပိုးပန်းတဲ့ကောင်မလေးကညင်းနေပညာတို့ကလည်းကိုထွေးကိုနှစ်သိမ့်ပေးကြတယ်။အားလုံးကမျှော်လင့်ချက်လေးတွေရလာတော့ပြောနေကြပြီ။လှုပ်ပြီးတော့အားလုံးကလည်း
မိမိတို့လုပ်ငန်းခွင်ဝင်ပြီးတော့အလုပ်ကြိုးစားကြတယ်။ဒီလိုနဲ့ရက်ကနေလကိုကိုပြောင်းလာတယ်။ဗညာတို့အုပ်စုမှာတည်တည်ချစ်သူရလာတယ်။ကဘာပေါ်မှာဘယ်နိုင်ငံမှမကျင်းပဘူးတဲ့ခုနှစ်မင်္ဂလာဆောင်ညွှန်ကြားရမှာကျင်းပတယ်။ကိုထွေးကတော့ဒီတသက်ချစ်သူမရနိုင်မှသိတော့သူချစ်တဲ့စာပေဘွားကိုတေချာကြီးဆိုင်လုပ်ပြီးတော့စာပေတို့ရင်းကနေအချိန်ကုန်လွန်သွားတယ်။ဒီမင်္ဂလာဆောင်ခုနှစ်ခုကိုကြည့်ပြီးတော့ရွာတဲကအပြိုကြီးတယောက်တံဝေကရသွားတယ်။မိမိကဒီတဘွားမှာချစ်သူရည်သားမရနိုင်မှသိတော့တာသနာပေါင်ကိုဝင်သွားပြီးတိလရှင်ဝဖို့ဆုံးဖြတ်တယ်။မကြခင်မှာတရားရိပ်ဖရားရိပ်ပါတရားချင်းညာထုတ်တယ်။တနေ့မှရွာတဲကိုစွန့်ဆန်ရင်ခံမို့လှည့်ကြလာတယ်။သူ့လူခနဲ့အိမ်ကလူပြိုကြီးဆရာဆွေရဲ့အိမ်ဖြစ်ပြီးဆရာဆွေလူပြိုကြီးကနှောင်းချေကျုံနေတာ။တနာဆံများရှင်ဆုံးခံပါလေဆရာလေးကြီးကျောက်တော့နွားချေးကျုံနေလို့မအားဘူးဗျအိမ်မောင်တက်ပြီးတော့ဆန်အိုးတွေကလိုတဲ့လောက်ခတ်သွားပါဆရာလေးမျက်မှောင်ကျုပ်ပြီးလမ်းကြောင်းဆရာဆွေကိုဆက်ကြည့်တယ်ဘက်နဲ့ဆုံးဆန်တိုင်းခံပါလေဆိုမှအိုးတွေကခဲ့ယူသွားဆိုတော့ဆရာလေးတင်းသွားတယ်ဒီနောက်တခြားအိမ်ကိုလှည့်ပြီးဆုံးခံတယ်နောက်မှသိရတာကဆရာဆွေလူမျိုးကြီးကကက်စီနဲ့ကော်တရာမှန်သိတယ်တနေ့မှဟာသားရောက်ကိုသူစနဲ့လူကြီးတွေကိုရောက်လာတယ်ဒီလူကရုပ်ပြန်တို့ပြီးတော့အင်းကြီးအနလာဖြူတာခွဲမရအောင်ပေတီပြီးဆုပ်ပြနေတယ်။ပစိုးကလည်းကွက်ပြဲပြီးတော့ဆုပ်ပြနေတာ။တပြက်စီးကိုမြင်းလို့ခွာစီပြီးတော့ဟက်တကလို့ဟက်မြင်သွားစမ်း။ပဇက်ကလည်းရေရွပြီးတချင်းဆိုတယ်၊ကိုယ်နေအောင်ကားတယ်။ရွာတွေကရက်သမားခလိငယ်တွေကလက်ကုတ်အောပါတီးပြီးတော့အားပေးကြတယ်။ဒီယူဘသူဖြစ်တယ်ဆိုတာအခုနာတော်တာဆင်သူတွေသိကြပြီလို့ထင်ပါတယ်။ဒီမှာနေမဲ့ကျွန်တော်တင်ဆက်ပေးခဲ့တဲ့ပရလောကဇလံပြီးဆုံးပါပြီ။နာတော်တာဆင်သူချစ်ပရိသတ်ကြီးလေကိုယ်စိတ်နှပြကျမ်းမှာချမ်းသာတော်မူကြပါစေခင်ဗျာ။